รียกเป็นทำยังไงอ่ะยีเดชนาวินเนชนาจินเนชนาจินไปเรชนาวินเนชนายีเดชนาว่าเกิดเมื่อเกิดเมื่อเกิดแบบนี้อ่ะยีเดชนาคืออะไรอ่ะคือดีๆง่ายๆนะบาร์เรียยีเดชคือดีๆจินเนชนาคืออะไรคือดีๆง่ายๆนะบาร์เรียจินเนชคือดีๆသင်္ခါရသံဃာယုံနာဒီနာမေတိနဲ့သုတိမာကိုဝိညာဉ်နဲ့ခန္ဓာကိုယ်ကြည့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 ်တရားဆိုတကားဒီတရားကြီးငါ့ကိုငါကြည့်ကြည့်လို့ခန္ဓာငါ့ကိုတောင်းလို့တော့ယူပြောင်းနေတဲ့နှစ်ပါးဟုတ်လားဟုတ်ပါလေကျေဒီလိုယူပြောင်းနေတဲ့လူကြီးသင်္ခါရကျင်းလာလို့ပါပစီတတ်တာအစီအံတည်းကြည့်ပြပါရစာတာဒီလေးပါစာအတုံးလို့အကောင်းတဲ့အမုံမအရေးပါအာမမရှိတဲ့အမိဒီပရမမိဒီကကလစီးပြီးရအောင်ပြရတယ်။အပေါ်မှာပြတ်ပြတ်သေးသေးဆိုအမိညာလည်းဖိုက်လာပေါ့။အဲဒီလူပြရလို့အထင်မှအမြင်မှသူသူမှန်မှမှတ်တဲ့ဆိုတဲ့အတုံးလုံးကအကောင်းကျဲဝိသုပ္ပိလျာကျဲအထင်မှအမြင်မှမှတ်တဲ့ဒီဘိလာစာပြီးတော့ပရမမိဒီပြရအောင်ကလမကလသွားလို့ကလစီးကြီးဆိုတဲ့ဘာဝဘာဝကဒီဘောမြတ်တဲ့ကလေးကိုဘုရားကနာလေးရကြတော့ဖြစ်ပြီးတော့ရှင်းပြလေးကြမလို့ရောဘာကြီးလဲမကူရဲ့ခဏရင်းရှိပါဦးဖြစ်ဖြစ်ဒီတရားတော့လူမအကောင်ကျိုးလို့မကျိုးပါဘူးအတူလုံးကျိုးမကျိုးပါဘူးဒီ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 ကူများကိုဖြစ်တယ်လို့မကျိုးပါဘူးဒီတော့နာနာခန္ဓာလေးရကြတော့စိတ်နဲ့စိတ်နဲ့ကူတဲ့တရားကြတော့ကနပြောင်းကနကြည့်အောင်ဆိုရမြတ်စိတ်ချင်းကြမလို့မလို့လားဒါရုပ်ပေါ်ကြတော့ကနကြည့်ရအိမ်မကျွေးလို့မလို့ရုပ်ပြရကြတော့ဒီဒီကျချင်းနဲ့ပြတာပြီးဟောဒါပြီးလက်ကလေးကဘုရားနဲ့ဟောတော်မူတဲ့မသက်ပြပါတော့ရုပ်ပြပြီးဒုတင်ပြတာအဘိဓိယပြည့်အစီရန်ကြည့်တော့တုတ်တက်ကလခေါ်တာအထက်ကလပြတာဒါအစီကမေးဒီရုပ်တဲ့စပါးကကြာပြီးတော့သူ့အကောင်တဲ့တုံးလို့ဒီကဒီကဘာမှမရှိသဘောမျက်တက်တဲ့ဒီအတိတ်ရဲ့ဒုက္ခကြီးကလောကရှင်းပြလဲပြမလို့ရဲ့နန္တရားဆိုတာတော့ပြည့်ရမလို့ပါအဲ့လိုမလို့ရဲ့နန္တရားနဲ့တခါပြောရမယ်ရုပ်နာဒီရုပ်နာကိုတော့ငါ့ဘုံငါ့ကြည့်လို့ခန္ဓာငါ့ကိုဖြစ်တယ်ခန္ဓာကြီးရဲ့အတိတ်ရဲ့ရတယ်လက်သေးကြပြတာဒီဥပါဒခန္ဓာကိုယ်လို့ဆိုတာခန္ဓာကိုယ်တော့ကြောင်းပါအပေါင်းစုံဘောခန္ဓာကိုယ်ရာဒီလက်ကနာခန္ဓာလေးကုထသတ္တိဝတ္ထဝတ္တိကုထသတ္ကုထသတ္တဝါစကသူရဲ့အဲ့ဒီလိုပြောပါရဲ့အစုလက်ကနာအပေါင်းလက်ကနာသူကပေါင်းတဲ့သဘောလေးဒီကခန္ဓာလို့ခေါ်တော့ရုပ်အပေါင်းစုဝေဒနာအပေါင်းစုပညာအပေါင်းစုဝိသေကာရအပေါင်းစုဝိညာဉ်အပေါင်းစုအဲဒီပေါင်းလို့ရှိတယ်ဆိုတာလည်းဆက်တပါးပြောလို့ပြောရဲ။ဒါအရှင်းလို့တော့ရှင်းပြီ။ဒီတော့ဒီခန္ဓာငါးပါးကြီးဒေနီယာဒေတာနာဒေတာနာဖြစ်ကလေးပြည်ရန်တော့လေရှင်းလို့တော့ရှင်းပါပြီ။ခန္ဓာငါးပါးကြီးတော့တခြားကြားနေတယ်။မိမိတို့ရုပ်ကြီးကမြေခန္ဓာငါးပါးဖြစ်ပြက်နာရပြခန္ဓာငါးပါးဖြစ်ပြက်မကောင်းတာခန္ဓာငါးပါးဖြစ်ပြက်ပြာမကြတော့ခန္ဓာငါးပါးဖြစ်ပြည့်ကိုယ်မသိခန္ဓာငါးပါးဖြစ်ပြည့်စိတ်မကြံစီရခန္ဓာငါးပါးဖြစ်ပြည့်ဒီကတော့ဝါလိဒါသူကငါငါပဲဒီမှုတော့ကွာမကြည့်နဲ့တရားအဲ့ဒီချက်ကမှအမိရေတရားကြည့်ပြီးတော့အမျိုးရည်ကြီးဖြစ်နေတယ်ဒါဖြစ်နေတာတော့ဖန်ရှိရဒါဖြစ်ရအချိန်လေးတိုင်းကားကခန္ဓာငါးပါးစိတ်မကြော်ပဲလူကြနေတဲ့အခါပြည့်မှုတော့ကဖြစ်တဲ့အခါလားဖြစ်သလားလို့မျိုးတော့ဟောပါအဲ့ဒီရောနေတော့လေခန္ဓာငါးဖြစ်ပြန်လေ။ဒါကမနေ့ကတော့ပြရတယ်။အဲ့ဒီကြောင့်ရက်ကဘုံစိတ်ကလေးအမှုကြီးလို့ခန္ဓာငါးရဲ့ဖြစ်ပုံ။တိုင်ကောင်းပါပြီ။အဲ့ဒီပြောတဲ့အခါခန္ဓာငါးပါးဖြစ်မေးကြနေတဲ့အခါခန္ဓာငါးပါးဖြစ်ကြာရလာ။ပဋိသေရီခဏတော့အမှုကြီးနဲ့၄ခြင်းကတော့ခန္ဓာမပါဘူးလို့ဆိုတော့ပဋိသေရီရဲ့ဥပခန္ဓာလေးကစပြီးတော့ခန္ဓာငါးရဲ့စုံမူသွားဖြစ်ပေါ်လာတဲ့ဆိုတော့အဲ့ဒီရောလေးကလည်းရှင်းပြီ။ပဋိသေရီဥပခန္ဓာပရိသေဝိညာဉ်စိတ်ဒါစိတ်ကလေးဝိညာဉ်နဲ့ခန္ဓာဒီပရိသေဝိညာဉ်စိတ်နဲ့ဒီဥပဒေပြန်ဖြစ်တယ်ဆိုတော့
မရပြတော့တကရာနီးကိုသမာဓိတက္ကံရဒီပါဠိဆိုတော့တက္ကံနီးနဲ့ပြအပြတော့ဆိုတော့ဒီတရားတွေဒါပရိသေဖြစ်နေဒီဥပဒေပြန်ဖြစ်အဲ့ဒီတရားကျတော့ဒီဘက်ကနာခေါ်တယ်ဒီပရိသေစိတ်နဲ့အတူတူကဖြစ်ဖို့ဖြစ်ဖြစ်ဖြစ်ကြကုန်တော့ဆိုတော့ဝိရဏစိတ္တိဝိရဏခန္ဓာပညာစိတ္တိပညာခန္ဓာဝိရဏပညာမှာကျင်းတဲ့စိတ္တိတရားတွေသင်္ကာရခန္ဓာပရိသေစိတ်ကြတော့စိတ်ပြန်ကိုဝိညာဉ်နဲ့ခန္ဓာဆိုတော့ပရိသေခန္ဓာလည်းဝိညာဉ်ခန္ဓာရဲ့ဖြစ်မှုနော်ဟုတ်ကဲ့ဆရာဒါရတဲ့ပြိတိခန္ဓာရဲ့ကြောက်ပြီးတော့ခန္ဓာငါးရဲ့ဖြစ်လာတာအဲ့ဒီရဲကလည်းခန္ဓာငါးဖြစ်တော့ဖြစ်ပါလေလို့ကြားနေတဲ့အခါတော့ဖြစ်ပါလေဟောဒီလိုဖြစ်ပါလေဟုတ်ကဲ့ဘယ်ရမနာရဘောမရဘောအဒီရဲနဲ့ဆက်ဆံဖြစ်ကိုယ်ကတော့အကြည့်အမိခြင်းလေးခန္ဓာငါးရဲ့ဖြစ်ရတယ်မို့လားဖြစ်ရပါလေဒီဖြစ်ရတယ်အဲ့ဒီသစ္စာခန္ဓာဘယ်ကြမှာဖြစ်လို့ဘယ်ကြမှာပြုတ်လို့ဆိုတော့နောက်ဆုံးကြည့်ကြမှာနောက်ဆုံးစိတ်စိတ်ဒီစိတ်ကလေးအဲ့ဒီစိတ်ဒီစိတ်ကလေးဟာသူကစီးလဲလို့ဒေသနာမှာထုတ်တဲ့အခါဒီခန္ဓာထုတ်ဘူးနော်ဟုတ်ပါဘူးဒီခန္ဓာလေးထုတ်လိုက်တော့ဒါနဲ့ပြတ်သွားရောလားပြုတ်သွားလားဆိုတော့ပုံသေးပါဘူးသူ့နောက်မှာစိတ်ဒီနောက်မှာဘဝကျတော့ပဋိပဒီဆဲ့တော့ဘောလားကြောပါလေအပဋိပဒီကြတယ်လည်းအခုကြရဲ့ဘယ်လိုလဲပဋိပဒီဥပက္ခဏကကြာပြီးတော့ခန္ဓာလေးစီးပြန်တယ်ဘောလားဟုတ်ပါဘူးဆရာကခန္ဓာရဲ့သဘောတရားကြီးသိချာရှိလို့ရှိရဲ့။တဏ္ဍာအကျရိယမယမနာရဲ့အငြင်းတည်းသိတဲ့ဒီဒီဆိုတော့ခန္ဓာငယ်လုံးတဲ့ဖြစ်ဖြစ်ပြီးလာကြတာ။အဟောင်းရောအတိရောအဟောင်းရောအတိရောဒီလိုအတိအဟောင်းကြောက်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 လာရ။ဒါကြောင့်ဒီချက်မှာဒီခန္ဓာရမလို့ဒီလိုဒီနောက်ကိုကျူးပါလေ၊လိမ့်ကမရောက်တဲ့ကာလပါလို့ခန္ဓာငါးပါးဒီငြင်းတည်းဖြစ်တော့မှာလေ။ပြတ်တာ။ဘုံရတော့ပြေးသွားလဲ။လူတွေကတန်တရာပြည့်ပြီးအနောက်တွေကတန်တရာလူတွေလည်းမကုန်ဆုံးပါဘူး။ဒီကားလုံးကခန္ဓာငါးပါးကတော့ပြတ်ပြတ်တည်းရှိနေနေရည်ဖြစ်။အဲ့ဒီလိုမျိုးကအစဉ်အပြည့်ဘဝမျိုးကအစဉ်အပြည့်အငြင်းတွေဖြစ်ဖြစ်နေတဲ့ခန္ဓာငါးပါးကိုယ်ရည်ရရကွာလူတွေဖြစ်ရကွာဒီဖြစ်ရကွာမှာပဲဒီတော့ကဥပ္ပတ္တိကရရမြင်တတ်တယ်မိတ္တေပြည့်တတ်တယ်ဆိုတော့ပညာလေးရတယ်ဒီပညာလက်ရှိရှိပြီးတော့ပြီးတဏ္ဍာလေးကတစ်ခါမှမကြည့်ဘူးဒီတိုင်းကြည့်တယ်ပြည်ရင်ကြည့်တယ်တလုံးတော့နားလုံးလို့နော်ဟုတ်ကဲ့ဆရာဟုတ်ကူပါကောင်းမလို့ဒါရီဖြစ်နေမှလည်းမကြည့်အခုတော့ရုပ်ကလေးကဘုရားမြတ်ဟောတယ်ကြီးရဲ့တရားဒေသနာနားကြကြားကြပညာကြားကြတော့တက်တော့လိမ်မာလာတဲ့အမိညာလေးကိုပေါ်ထွက်လာတော့ဒီအမိညာကြီးကညာလေးကြီးနဲ့ကြီးတဲ့အခါကျတော့သူကပါကောင်းပဲဆိုတော့ပေါ်လာတယ်နော်ဟုတ်ကဲ့ဆရာသူကဘာကြီးဖြစ်နေတာလဲသူဣဿတ္တဗန္နအမှန်ဖြစ်တဲ့တရားတွေဘယ်တရားတွေလဲရောက်နေမြင်လာရဲ့ဒါကြောင့်မြင်လာတရားတွေကမြင်တဲ့တရားတွေနေရာမကြီးအစီကြီးအကာကြီးပေါ့ကြည့်နေနိုင်တယ်ပေါ်နေနိုင်တယ်အားထုတ်နိုင်တယ်ဒီခန္ဓာငါးပါးကိုမျိုးရည်ပေါ့နော်ဟုတ်ကဲ့ဆရာအဲဒီခန္ဓာငါးပါးကိုရှင်းပြပေါ်ရအားထုတ်ပါဘယ်ကပူညာလဲရနိုင်လဲမိစ္ဆာလဲမျက်မှောက်ကြည့်နိုင်လဲဒါကြောင့်အနတံပိုးကြည့်တဲ့တရားမျိုးမြင်တဲ့ဆိုရင်ယုံကြည်ကြည့်မှတောင်းလို့တင်ဖို့မရှင်းသေးလို့ရှင်းတဲ့ပုဂ္ဂိုလ်တန်းပြီးပေါ့ဒါကြီးတို့မပြေမပြေအမျိုးရည်ကြီးသွားလျာပါမဲ့တရားတွေအဲသွားတော့ဒီမှာလေလေပြားကိုဝရှိအပြားလဲဆရာတော်ဒီပြားလဲမြင်တတ်ပြီဒါလို့သူဒီခန္ဓာငါးပါးကိုသိဖို့ပြင်ပြီးဘာသာဝါလေးတွေအခုတော့တွင်းနားလဲပါပြီပေါ့ဟုတ်ပါလေဒီအဲ့ဒီခန္ဓာငါးပါးနားလဲတော့ဒီခန္ဓာရဲ့အဖြစ်တွေတခါပြန်ရှင်းရအောင်လို့ဒါလို့ဒီခန္ဓာငါးပါးရဲ့ဂူတိုင်းကဆက်ဆက်ပြီးဖြစ်နေဒီခန္ဓာငါးပါးဘယ်လက်ပြရတော့ဘယ်လိုပြရတော့ကောင်းကင်ကံကပြည့်တယ်ကလားမကောင်းတဲ့အကျိုးရှိတဲ့လုပ်တဲ့ကလားဒီခန္ဓာငါးပါးဖြစ်ကံရအငြင်းတွေဖြစ်ကံပြီးဖြစ်ပြီးတော့ဒါလုပ်တဲ့ကလေးမျိုးတော့ဘာမှမလုပ်တော့ဘူးနော်ဟုတ်ကဲ့ဆရာဘာမှမလုပ်တော့ဘူးတဲ့ဒီခန္ဓာငါးပါးကြီးကအခုကြည့်ရတဲ့ခန္ဓာငါးပါးကပြည့်နေလို့ဒီခန္ဓာငါးပါးသူ့ကလာရတဲ့ဒီကြည့်ရတာပါတဲ့အဲ့တော့ဟုတ်ကဲ့ဆရာကောင်းတယ်လုံးပြောတယ်ဆိုးတယ်လုံးပြောတယ်အကျိုးကြည့်ဘူးလားရပါမယ်တရားဟုတ်ပါဘူး။ဒါပြီးတော့ဒီမှာဘာလို့လုပ်တာလဲ။အတေကြောင့်လည်းဒီမလုပ်တော့ဘူး။နောက်ပြီးတော့လည်းဒီမလုပ်တော့ဘူး။ဒီခန္ဓာကလုပ်တယ်ကလား။မလုပ်တော့ဘူး။ဒီခန္ဓာကဒီကတော့ဘာမှမလုပ်တော့
No. Okay. Melinda baby. Now do a good thing. We are young at the hour about. We get on you there. We got a good year. Let us have a little bit of a junk and a good year. You're poor. A good year now. I'm coming out of the ground about. Hello. Okay. Hey, a good year now. A good year. You got your good. I'm a chili boy. Jawab dia berangkat pandang do, isi dia berda, arah dia melihat do, arah dia kongkan melihat dari pandang, dia arah dia melihat itu dia, tengah kiri dia pun do sekian bukan, no? Okay sa, ayat kiri dia kongkan melihat dari pandang, yo isi dia berda, anda saja kurang do pandang do yo, aku dia ni dekat orang ada, dari pandang yo isi dia berda, anda saja kurang do pandang do yo. Aku dia ni dekat negara, ni orang jepun ni pula. Kebal. Okey kan ni, di dekat negara di Aziz, Aziz ni, Aziz ni, Hebat ni. Yang dah buat apa ni? Kau jangan tahu. Yang dah buat apa? Kudelan jang. Kudu Aziz tu sudah tiada dapat. Kau bila tunggu ni tu? Ah, dah ni kau ni dekat negara. Aku jujur aje, aku jujur aje. Ada aje ni, ada aje ni. Cikang ni tuan main. Kau aje ni, sendiri aje, sendiri aje. Kau payah yang dah bana, cuba la. Macam apa? Aku dah payah yang dah bana, lepas itu ni dia la. Cuba, si orang mat. Tapi sekarang dah sudah terbawa. Payah yang dah jatuh landa lalu. Ia ni dekat orang apa? Nyeri, sini ni sudah mat. Tapi sekarang ni kau, kau apa? Jujur kau, no? Okay, sir. Nah, ini bina asyik kiri kan, kalau umat matung ni ni, kiri kan dunia ni sini dek budu jadi tanang sini kena jauh. Aku dunia ni lah, kena ngapa jiru bodu, nah, okay, sir. Jiru bodu. Tapi balik tu, aman sudah ni, tayang jiru bulan, kalan, bulan kos, nah, okay, sir. Jaga. Jadi, anda semua ni tiada diri dia, lara pula, lara kal, lara suro. Jadi, bila anda kira, apa yang kita buat ni? Karena ngara, aku ni karena rupa lah, karena mat, karena yu, karena mugo, kan? Okay, sir. Ada tak? Budi jenis mana kita karena jero? Jadi, kau ni jero, kita ni tiada karena, karena ngara yu mugo. Tiada bila anda karena, mugo. No, okay, sir. This is Ubara Mekana. So, this is Ubara Mekana. Oh. So, you don't. And you can use your. No, okay, sir. You have to see Ubara Mekana, like Kanangawa. This is Kana, like Kanangawa, sir. In Yalima. So, the Lord is going to Kana Horon in Yalima. Then, the Kana, the second of the Kanangawa, the Biyari. Kanangawa, the second of the Kalau ni mau di tujuh barang ni kanal berkata dia kanal hol yang boh, kalau berat memilih ni ya, kibar, kanal memilih ni ya, kibar, biasa kanal kat memilih tujuh barang ni kanal kat memilih berat memilih ni ya, ni ada siapa? Orang dia mah, polis dia orang dia memilih jalan berat dia, kanal melayu, hotel lah, jauh lah dari ni, dari dua ni. Kana niya fojin la chongya bedu ni. Kana niya fojara a chong bedu le. Rahiwa jiang jiro. Kana nabdaan hoge jiang upa tanjang ji. Na, hoge sa. Yaguro na kana niya fojara a chong wa upa tanjang fojara. Kana nabdaan hoge jiang upa tanjang ji. Upa tanjang deyaga. Kana niya fojilo hoa wale. Ha. Okay, sir. Bagi ini ada bisa kena mula. Bisa kena apa? Aku dulu jalan ada bina kena apa, no? Hawal. Di hari kena apa le? Dia berhenti di jalan. Dalam ada yang siapa? Karena orang kuda dah jauh kami lebih malai le. Aduh ni dah boleh dia kena apa? Saja bisa kena sila ya. Mati dia dah berhenti ya. Pagi dia dah berhenti ya. Dalam dua lagi. Urine kena jalan le. Kadalo ayuh ya rali ni kanzar gajah kanzar ada terbolu si, bapa mendar sahul dah, no? Okay sah. Dia kanaji jalan le, polar ayuh tular ayuh kujar itu mendar ada terbolu si, tahu si? Dia kalau kanaji jalan le,
ိုးဆိုတော့တိုက်တွန်းတတ်တဲ့အမူအရာလက္ခဏာလေးတွေဒီပန်းကြီးပန်းလို့တော့ဝိညာဉ်ခန္ဓာကြလို့သဘောလို့အာယုကိုသိတတ်တယ်ဆိုတော့သဘောလေးကြီးဟာလားဟုတ်ကဲ့ဆရာဒါဒီလိုကနေဝိညာဉ်ခန္ဓာသိရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတော့ခန္ဓာငါးပါးသဘောလေးကြီးဒီလိုလေးကြီးတော့အော်လက်သက်တော့လူကောင်းသားဥပ္ပုကွယ်ဒီလိုဘာမှမလုပ်တော့ဘူးစီစီရောနော်ဟုတ်ကဲ့ဘာမှမပြီးတော့ခောက်ပြန်တတ်တဲ့ဒီတဲ့ခန္ဓာရောအာဟုဝဘခံရတဲ့ပုဂ္ဂိုလ်ကရှားရံရအပြာမတိဇဝိနေခန္ဓာရောအာဟုသောဘကိုတပတ်နဲ့တပတ်မပောက်ပိုက်ဆိုင်မှတ်တာတော့အမတ်သမားကြီးရဲ့ပြည့်ရခန္ဓာရောဟုတ်လားဟုတ်ကဲ့ဒီလိုမျိုးစိတ်ဆိုတိုက်ကြည့်ပြတတ်တယ်ဆိုတော့ခေါ်အုံးကြီးကြီးပုဂ္ဂိုလ်ဒီလိုမျိုးလိုပါလို့ဒါတော့ဒါလည်းကတော့ခန္ဓာသောဘကအာဟုလူကြီးလာတော့လည်းဒီပြည့်ပြည့်ကြည့်တယ်ဆိုတော့ပြည့်တတ်တဲ့အပြီသမားဆိုတော့ဝိနေနဲ့ခန္ဓာအပူရနာကိုအလုံးလုံးတဲ့သဘောကြီးကိုကြည့်တော့သူကဘလာဝအာရုံဖြစ်နေကြတယ်အမှန်ကတော့ဘာမှသူကောင်းကင်ကူတူပြင်းနေတရားဟုတ်ပါဘူးဒါပေမဲ့ကုလိုအာရုံကိုစွန့်ပြီးပယ်ပြီးဆိုတဲ့အမှန်တရားစိတ်ပြည့်စုံသောခရယာယံသာလာနာမတိဒီဆုကနာအရေးကြီးကိုဆုတ်ပြလိုက်ပါဘောဟုတ်လို့မလားဟုတ်ကဲ့ဒီနေ့မှာဈာမကိုရက်ကြအကျဉ်းတန်းဒီကနနာဝဒီကူဇူးဖြစ်နေလို့ဆိုလို့ရှင်အမှန်တော့ဆိုးတဲ့တရားကိုကြည့်ရခရယာနာပန္နာဖြစ်ကောင်းပါလားမဖြစ်ကောင်းဘူးဟောဒါရခရယာနာပန္နာဖြစ်နေလေဖြစ်တာထောက်တော့အားဖြင့်အပြင်းကြီးမရှိတဲ့ခန္ဓာမျိုးပေါ့နော်ဟုတ်ကဲ့ဆရာဒီဒါကဘုံတော့ရိုးရိုးခန္ဓာအပြင်းကြီးမရှိသေးပါဘူးပုဂ္ဂိုလ်ရဲ့ပန္နာဖြစ်လာတဲ့ခန္ဓာ၅ပါးတော့ဘူရတော့ရိုးရိုးပါလေတဲ့ဒီခန္ဓာ၅ပါးရိုးနော်ဟုတ်ကဲ့ဆရာနောက်တော့လူသေး၃ဦးဝင်ပြီးတော့ပြီးကောင်းတော့ခန္ဓာငါးပါးလည်းဗာပြစ်ပြလို့ဒီခန္ဓာဤခန္ဓာ၌ခန္ဓာမှုဖြစ်ပါတော့ဘောနော်ဟုတ်ကဲ့ဆရာအေးအဲ့ဒါဒီဒီဒီကြာရှင်းလိုက်ဟောငါတို့ပုဒ်ပြီးတော့ပန္နာအမှန်ဖြစ်နေတဲ့ခန္ဓာကြတော့ကိုယ်စုပါရတဲ့ခန္ဓာခေါ်ရလေဗာပြစ်လို့လူကြီးကိုပြီးတော့တတ်ကြတော့နာမည်ကိုဖွင့်ပြီးလေလက်ကူကတော့ဒီပြတ်ပါရဲ့နော်ဟုတ်ကဲ့ဆရာအခုတော့ဒီလူကြီးကဒီခန္ဓာငါးပါးဖြစ်ဖြစ်ပြီးတော့တော့ဒီကောင်းတော့ဘူးဒီလိုဖြစ်တော့တဲ့တရားဟုတ်အပရိကတူကဒေသနာတော်လေးပြီးကြပါလေအကြောင်းပြတဲ့အတူတူဆက်ဆက်ပြီးပြသွားတဲ့နေရာမှာသစ္စာတရားကိုပြတဲ့နေရာမှာဝိညာဉ်တော်သတ်လာတာဖတ်တာဝေဒနာဆိုတဲ့အကျိုးငါးချက်ကအဝိဇ္ဇာဆိုလာရသစ္စာသစ္စာတရားပြတဲ့နေရာဩစေရစ်ဒီကောင်ကြည့်တော့ဒီမှာရလာတဲ့ခန္ဓာငါးပါးဒီအကျိုးတရားချက်ဝေဒနာကြည့်လို့ရှိရင်ဒါကလက်တတ်တဲ့တရားဟုတ်တော့ရိုးရိုးပဲဒါလို့ဒီလိုတည်းကမင်းဖြစ်ကြလို့ဖြစ်ပါဘူး။ဒါလို့မင်းလည်းပုဒ်ပြည့်ဖြစ်ပြရလို့ဆိုတာဟိုတန်ခါးစရရတကူးကြီးနဲ့လက်ကမိုးလာတဲ့တရားစုသုံးပါးပဒီတရားလေးတဏှာရဲ့မာနရဲ့ဒိဋ္ဌိပတ်ရတဲ့တရားသုံးပါးပေါ့နော်။ဟုတ်ကဲ့ဆရာ။အဲ့ဒါလူဘုသုံးရဲ့အမှန်တော့သိုးသားတဲ့တန်ခါးစရရခန္ဓာငါးပါးအဲ့ဒါရိုးသားတဲ့ဒီတဲ့ဒီလိုသုံးလုံးဝကျူးတော့ခန္ဓာကြီးတွေရဲ့ခန္ဓာမိုက်တွေပြရဲခန္ဓာကြောင့်တွေပြရဲเนาะဟုတ်ကဲ့ဆရာဒီတဏှာမာနဒိဋ္ဌိဆိုတော့ပတ်ရတဲ့တရားသုံးပါးနာမည်ကတဏှာမာနဒိဋ္ဌိဆိုတဲ့တရားသုံးပါးပတ်ရကတရားသုံးပါးလေပတ်ရကဆိုတာဆက်ဆွန်တတ်တဲ့အလေဟောတဏှာရဲ့မာနရဲ့ဒိဋ္ဌိဟောတဏှာမာနဒိဋ္ဌိဆိုတဲ့တရားသုံးပါးဒီနာမည်ကပတ်ရကတရားသုံးပါးခေါ်ယူပါရိယတရားသုံးပါးကြတာကိုဆက်ကျင်တတ်ဘာဆက်ကျင်တတ်တန်ត្រာကြီးဆက်ကျင်တတ်တယ်တန်ត្រာမကြေပြောင်းလို့တတ်ဟာဟုတ်ကဲ့ဆရာတန်ត្រာမကြေပြောင်းလို့တတ်တဲ့သတ္တိရှိဒါ၎င်းတဏ္ဍာမလားဒိဋ္ဌိဆိုတဲ့တရားစုသုံးပါးတော်ရဒီမျိုးပြင်ကြပြလာလာတဲ့အပြစ်ကျင်းတဲ့ခန္ဓာငါးပါးကိုသူသုံးပါးဝင်ပြီးတော့ခန္ဓာငါးပါးတော့ခန္ဓာကြီးရဲ့ဖြစ်ခန္ဓာမိုက်ကြီးဖြစ်ခန္ဓာဓာတ်ကြီးဖြစ်ဖြစ်လာတော့ဟုတ်ကဲ့ဆရာအဲ့ဒီသူသုံးပါးဝင်ပြီးတော့ဒီခန္ဓာငါးပါးအပြာဘယ်လိုသိလို့ဖြစ်ပြင်စုပါကလက်ခံတာဘယ်လိုအမီလာနော်ဟုတ်ကဲ့ဆရာဒါတို့ပုဂ္ဂိုလ်ကတဏှာဖြစ်တဲ့ခန္ဓာငါးပါးကြတော့ဒီစိတ်ခန္ဓာလို့မဆိုပြင်စုပါရမဲ့ခန္ဓာလို့ခေါ်ပမာရူတော့ဥပါဒ်ဒီလိုခန္ဓာဒါလေဟုတ်ကဲ့ဆရာဒီကနဘူးရမြေမြေမူရလို့ဟောနဘူးတော့လူကြောက်တာပေါ့ဟုတ်ကဲ့ဆရာဒီတော့ဒီလူကောင်းလို့လားအကောင်းပါနဘူးတော့ဟောနတ်ဖြစ်ပြီးဝင်တယ်ဟုတ်လားဟုတ်ပါပြီဒီသူတို့ကတော့ဒါလည်းဒီမှတ်ပြီးသွားတာတော့တော်တော်ကြောက်ကြောက်ပေါ့လားဟုတ်ပါလိမ့်ဆရာ
ေဒါဥပမာလေးပေါ်အသေးပါပဲတကယ်မပြူတာလည်းရှိပါတယ်ကွာတကယ်မပြူတာတော့သူ့ကိုစားလို့ပြည်လာလို့ကြောက်တော့ဘူးအခုပြူတဲ့နောက်ပြောတော့ငါတော့လူမတ်ပြီးခြင်းတာဘုံကမလွဲတော့ပြူရတော့ပြောတော့ကွာတော်တော်တောင်းပြောတော့ဆောက်တတ်တဲ့လှက်လက်တော့လူတတ်တဲ့ညာရတော့ဟုတ်လားဟုတ်ကဲ့ကွာဒီလိုမျိုးရုံးကိုဆောက်ရတယ်ကွာဒီလိုမျိုးတော့ပြောလို့ကလေးတစ်စီးစီးတဲ့အနာကြီးတော့ဒီခါမှာအစီအစီကတောင်းလာတယ်ကွာမပြောဘူးသူကပြူတဲ့တော်တော်လေးကြီးအရမ်းတော့တော့ရှိတာအော်နာမည်ကလူရင်ပြုတာကလူပြုတဲ့ကတည်းကလူကလူပြုကြအောင်လို့လက်ပြုရတယ်။ဒါကတန်ခိုးကြီးပြုလို့နော်။ဟုတ်ကဲ့ကွာ။သူတို့ဝင်ပြောတာကပြုပြီးသား။ဒါမျိုးအဲဒီကုသရခန္ဓာကလည်းပြုစုပါတဲ့လက်ခံတာလို့အမိတမျိုးတိုးပြီးရလာတာ။ပြုစုခန္ဓာလို့အမိမျိုးလို့ပြုစုပါတဲ့ပြုစုပါတဲ့လက်ခံတာလို့အမိတိုးရတာဒါတော့လည်းဆိုတော့တဏ္ဍာမနာပြုစုပြုလို့ခုနကလေလက်တွေဝင်ပြုလို့ပေါ့ဘာနော်ဟုတ်ကဲ့ဆရာသူတို့ဝင်ပြုတာလေသူတို့ဝင်ပြုလို့ပြုစုကြတာနဲ့ခန္ဓာသူတို့ဝင်ပြုတော့ဆိုရင်လူလည်းမပြုရဲလက်ပြုတော့တက်ပြုလို့ပေါ့ဘာနော်ဟုတ်ပါလေလက်ကလေးပြုအခုလည်းဒီလိုပဲတဏ္ဍာမနာပြုပြီးတောက်ရတရားသုံးတော့ပြုလိုက်တော့တဏ္ဍာရတတ်ပြီးကြီးမာနရတတ်ပြီးကြီးဒိဋ္ဌိရတတ်ပြီးကြီးခန္ဓာငါးပါးပြရလို့ပေါ့ဘာနော်ဟုတ်ကဲ့ဆရာသူတို့အောင်သူကဩတဏ္ဍာမနာပြုပြီးသူကသူကတရားသုံးပါလေ။ဒါကြောင့်သူ့ကိုနာမည်တက်တာပတ်လို့တရားသုံးပါ။တန်ត្រာချက်ထွက်တဲ့တရားသုံးပါလို့သူအမိတက်။ဩတန်ត្រာကြီးကျေလို့ကျေအောင်ချက်ထွက်နေတာလက်သက်တယ်သူသုံးကြည့်ဘူး။ဒီလိုကြီးကနားရတယ်နော်။ဟုတ်ကဲ့။အဲ့ဒီကနာကတည်းကတန်ត្រာကြီးမကျေကျောင်းချက်နေတယ်ဆိုတော့ရန်သူသုံးကြည့်လို့လက်ပြီးလက်ကျသူကမိပြီဆိုတော့အပြေကလေ။ပါရောလား။ဟုတ်ကဲ့ကအဲဒီဘက်ကအာဇင်တာလက်မလို့သတ္တန္တရာလုံးအနာဘက်ကသတ္တန္တရာလုံးပါတမဲ့တခုမှမရသံဃာတဲ့ဘက်ကကြီးဆိုရင်လိမ့်ကြီးညည်းကြီးနဲ့လာလိုက်တာသူ့သံဃာဝိတုကကြီးဖမ်းလာတယ်သူ့ကြောင့်သူ့တို့ကြောင့်ဘလို့တော့သံဃာမရဒိဋ္ဌိဆိုတော့ပါဝိဒတရားသိပါတော့သူတို့လုပ်တယ်နော်ဟုတ်ကဲ့ကအဲဒီသံဃာမရဒိဋ္ဌိဆိုတော့ပါဝိဒတရားသိပါသူ့ရေကတော်တော်ရေးလာတာတွေဆိုတော့ခန္ဓာငါးပါးအကြီးကြီးအလိုက်ကြီးရှိသူတို့လုပ်တဲ့ခါကျသူတို့စီမံတဲ့ခါကျသူတို့ဖန်တီးတဲ့ခါကျဟာဟုတ်လားခါရပါလေဒါတဏှာကြီးတာပါလေဒီပန့်ရတရားသုံးပါလူသေးသေးတဏှာကြီးတာပါလေမာနကြီးတာပါလေဒိဋ္ဌိကြီးတာပါလေဒီသုံးခုလက်သေးကြမှတ်တာထားသူ့အငြိဒိဋ္ဌိသိစေတဲ့ယန္တုသုံးကြီးရဲ့ဆိုတော့ဒါလေးတွေမြောင်ကြည့်တဏှာကြီးတာတခြားဘာလဲလူကျင်တာတဏှာကိုနော်ဟုတ်ကဲ့ကွာလူကျင်တာတဏှာကိုတေရောက်တော့လောတာဖြစ်တည်ရလူကျင်တာဟုတ်ကလားဟုတ်ကဲ့ကွာမာနကြတာပါခေါ်လို့အဲမာနမာနတည်းတည်းပါအဲ့ဒါသူ့နာမည်ကလည်းခေါ်လို့ပြီးတော့အဲသူ့လေးကြီးကဘာရှိတယ်လို့မာနတရားဟုတ်ပါဘူးငါကလည်းရိုက်ရည်ငါကလည်းတိုက်ရည်မှန်ခြင်းတဲ့သူထောင်သွားတဲ့လက္ခဏာရှိဟုတ်လားဟုတ်ကဲ့ကွာငါတတ်တယ်ငါတတ်တယ်ပေါ့ကွာငါယူနေတော့ဒီပေါ့ငါလည်းနဲ့တူကလားတန်ကလားယာကလားဆိုတော့သဘောလေးဓမ္မရကြွားတာကြွားတယ်ဒိဋ္ဌိကလည်းပါလေဒိဋ္ဌိဆိုတာအခုပြနေရဲ့ရိုးရိုးခန္ဓာငါးပါးကိုယူကြောင်ယူကြောင်မိုက်ကြောင်လုံးဝဘာမှမပြောဆိုပြီးတော့ခုံးကွယ်ထားတဲ့တရားကြီးကဒိဋ္ဌိပါပဲဒါလိုခုံးကွယ်တာအခုပြောနေတဲ့ခန္ဓာငါးပါးကြီးသိတာရှားကြည့်အကောင်ထဲအပေါ်မှာအယူကတူတူလာရှားရတဲ့တရားဟုတ်ဒါကြောင့်ပြောပနေလို့အကောင်အထည်ကြီးရဲ့ယောက်ျားကြီးရဲ့မိန်းမကြီးရဲ့ပုဂ္ဂိုလ်ကြီးရဲ့ဘရဝါကြီးရဲ့အသက်မြတ်ကြီးရဲ့ကောင်းတဲ့တဲ့နဲ့ကိုယ်နဲ့ရှင်းနေတဲ့ယုံကြောင်ဖန်ဆားတဲ့တရားသာဖြစ်ပြီးနော်ဟုတ်ကဲ့ကွာအဲ့ဒါပြေချာကြီးသူ့နောက်ကအမင်းကြီးတွေတက်ပါကြီးကုန်ပြီးကြောင်ဘူးကုန်ပြီးကြောင်ဘူးတဏှာကာဟမာနကာဟဒိဋ္ဌိကာဟသာတရားဆိုတာတိုက်ချတဲ့သဘောဖန်ဆားတဲ့သဘောကိုတဏှာကာဟဒိဋ္ဌိတဏ္ဍအတိုက်အခဲဖမ်းလိုက်ရပြီဘလို့တတ်တိုက်ခဲ့တာနော်ဟုတ်ကဲ့ကွာမာနတာဟာမာနရဲ့အတိုက်ခဲဖမ်းလိုက်ရပြီဒိဋ္ဌိတာဟာဒိဋ္ဌိရဲ့အတိုက်ခဲကြီးဖမ်းလိုက်ရပြီဒီသေးတဲ့တရားကြီးကိုလက်တွဲအတွေ့ရမလို့ပြနေပြီဘာလို့သူတို့တိုက်ခဲ့တာလဲခဲခါကြီးခဲခါကြီးဘယ်လိုမှလွတ်အောင်လို့ဘာလို့ပြန်ရတဲ့ကြီးမရှိလို့သူတို့ပြရပြရမြင်ရပြီလေ။မမြင်တော့ဘယ်နဲ့ပြီးရမတတ်နိုင်ဘူး။မပြီးတော့လည်းဘယ်နဲ့မတတ်နိုင်ဘူး။မြင်လေပြီးလေဆိုတဲ့အသိဉာဏ်လေးပေါ်ထွက်လာတော့ဟာသာငါဖန်တတ်တဲ့ပဏ္ဏ။သာငါဖန်တတ်တဲ့မာနသာငါဖန်တတ်တဲ့ဒိဋ္ဌိ
ဒါကြောင့်ဒီလိုလေတိုင်နေနေပြီလည်းအချိန်ကြတော့ကိုယ့်ကိုဆက်ပြီးနေတဲ့သတ်ပြီးပေါ်လာပေါ့နော်ဟုတ်ကဲ့ဆရာဒါကြောင့်ဒီမိမိကိုတန်တာအမြဲတည်းမြင့်မြတ်နေတတ်တယ်ဆိုတော့တရားကိုသိပါမိမိကိုဖြစ်ပေါ်နေကြပြီးတော့ခန္ဓာငါးပါးလာပုကသိစေပြီလေဒါတော့တဏှာကြီးကတော့အခုလာကြတယ်လူကျင်တာတဏှာရဲ့ဆိုတော့လောကစိတ်တရားလူတွေကဘယ်ပြောက်လူချင်းလဲသူတို့ကလည်းခန္ဓာငါးပါးတို့ရခံပြီ။ခန္ဓာငါးပါးကတော့လူကောင်းကားရပါပဲ။သူတို့လူကောင်းကားဥဝင်ပြီးလာတယ်သူတို့တိတ်တဲ့သူကံပြီ။တဏှာကတိတ်ကျလို့မာနကတိတ်ကျလို့ဒိဋ္ဌိကတိတ်ကျလို့ခန္ဓာငါးပါးသူတို့ပြန်ရခံပြီ။နော်။ဟုတ်ကဲ့ဆရာ။အေးခန္ဓာကောင်ဝိတဲ့ကောင်ပေါ်ထားတဲ့ဒီခန္ဓာကောင်ဝိဖြစ်ခံလိုက်ရဘယ်လိုခံရ။တဏှာတိတ်ကျတော့အဲဒါလည်းအလျားဖြစ်ကြည့်ရသမုဒ္ဒိအများကြီးပြောကြအောင်ဒီတနာကဘယ်လိုယူပါဝိသေတေယူပါဒနာအာလဟိသေတေပတ္တဒနာအနာဟိသေတေသန္တဒနာအယသာဟိသေတေယသဒနာအတိအတိသိသေတေဖုဒ္ဓဘာသနာဓမ္မယုတ်သေတေဓမ္မဓမ္မဟုတ်နော်ဟုတ်ကဲ့ဆရာဒီလိုယူပါဒနာတပ္ပနာသန္တယသန္တဒနာယသဒနာဖုဒ္ဓဘာသနာဓမ္မဓမ္မဆိုတော့တနာဆိုင်ရင်းလေးပါမျိုးရဲဆရာအကျဉ်းကအကျဉ်းလားဒါလေလေးပါဖြစ်နေတဲ့သဘောလေးအခုဒီကြီးတွေဟောလမ်းကလေးကြည့်ပါလားဒီတော့ဖြစ်တဲ့ကနာဖားလာပြီဆိုပါလို့ကိုမြင်နေတဲ့ဒီတာကိုမမြင်ရဘူးအပြတ်တော့အပြေးဆုံးနော်ဟုတ်ကဲ့ဆရာဟုတ်ကဲ့ကွာဟုတ်ပါတယ်ဒါဒီတော့ဖြစ်တဲ့ကနာရဲ့ဒီဖြစ်တဲ့တတ်တာကိုကိုကြားရတဲ့အလံလေးမကြားတဲ့အဆုံးကြအပြတ်တော့ဆုံးခံလေဟုတ်ကဲ့ဟုတ်ကဲ့ဆရာဒါနာတနာကိုနိုင်ရတဲ့အလံလေးမနိုင်ရအပြတ်တော့ဆုံးခံလေရသရနာကိုစားရလေမစားရအပြစ်တော်ဆုံးခံဖုဒ္ဓဘာသနာကိုပြည့်ကျင်ရလေမပြည့်ရအပြစ်တော်ဆုံးခံလေနော်ဟုတ်ကဲ့ဆရာဒီဓမ္မဒနာကြီးပါထားပါလားဖြစ်ခံရလို့ဒီဓမ္မဒနာကြီးကသိကူးတာလို့ဟုတ်လားဟုတ်ကဲ့ဆရာဒီတော့ခုနကတည်းကဒီတော်တတ်တော်ဆန္ဒရတော်ဖုဒ္ဓဘာသာသူရဲ့အာယုငါးပါးကြတော့ဒါကြတဲ့ငါးပြအာယုကံကုန်ခေါ်ကာမနော်ဟုတ်ကဲ့ဆရာကာမကုနာအော်ငါးရအာယုကံကုန်ဒီငါးရအာယုကံကုန်ကြတော့ဟုတ်ကိလေသာဒိဉ္ဇဉ်ပြည့်နေတဲ့ဒုတိယကူဟာလျှံမြက်တဲ့ငန်းလက်ကျပါလေဒီပါရုံနဲ့တိုက်လိုက်တဲ့သတ္တဝါနဲ့တိုက်လိုက်တဲ့ကံပါရုံနဲ့တိုက်လိုက်တဲ့ယတာနဲ့တိုက်လိုက်တဲ့ဖုဒ္ဓပါရုံနဲ့တိုက်လိုက်တဲ့ငါးရအာယုကံကုန်ကြဟုတ်လားဟုတ်ကဲ့ဆရာဒီအဲ့ဒီငါးရအာယုကံကုန်ကျတဲ့တရားကိုမြတ်တယ်ကောလို့လူကျင်လို့ဒါကြောင့်တဏှာမလားတဏှာပါဆရာဒီဒီကဒီကသိစေတယ်သိစေတာလေကြည့်ကြည့်ကြည့်အသင်္ဒီတော့ယူပါဒနာကြောင့်အနန္ဒီရတ္တဒနာကြောင့်အနန္ဒီတော့သန္တဒနာကြောင့်အရလာဒီတော့ရတ္တဒနာကြောင့်အတိတိဒီတော့ခုတ္တပါဆင်နာကြောင့်ငါးရအာယုကာမဂုဏ်ကျတဲ့တရားကြီးသိတဲ့လူကျင်လို့တဏှာသိစေတယ်အခုတော့အမျိုးမျိုးပေါ်ပြနေကြတဲ့အမျိုးပါကြဟာဖြစ်ဖြစ်အကြောင်းရဲ့အကြောင်းကအကြောင်းပါလို့ဒီတရားလိုပေါ့လူမှုတွေတာမှုတွေဖြတ်မှုတွေလူမှုရပ်မှုတွေတိုက်မှုခိုက်မှုတွေဟာဟုတ်ကဲ့ကွာသိရမလားသိပါလားမကြောက်မနာလားဆိုတော့ပြများလိုက်တာဘလူတွေတတ်ပြန်ပေါ့ဘလူတွေသိချက်ပြန်ပေါ့ဘလူတွေတိုက်ပြန်ရဘလူတွေပိုးပြန်ပေါ့အာဘူးကြီးအကားကအာဘူးကြီးထောင်ကြလူကြီးတန်းကြလူကြီးတချို့ကြလူကြီးစက်တိုင်ပို့ဖြစ်နေတဲ့ကိစ္စကြီးကြားကြည့်ကြပါဟာဒီလိုမျိုးကတော့တော့ပြသွားတယ်ရိုးလာတာလေဒီကခန္ဓာငါးပါးပြီးတော့ခန္ဓာကိုယ်ခံရမလားဟုတ်ပါဘူးရိုက်ရံလက်ရံပြတ်ရံချိုးရံခုတ်ရံဘာကြီးထားပါလိမ့်မယ်ကိုယ်ကြည့်တော့ဒီလူရောငါးဦးနဲ့ကြည့်တယ်အမေရိုးသားရှိစင်ပါတယ်ဆိုတော့ကိုယ်ကသက်ခံတဲ့ဘုရားရံကတန်တန်တောင်းဒီလိုလက်ခံကြတဲ့ဒီခန္ဓာငါးပါးအင်းနဲ့ကောင်းကြပါလေအင်းနဲ့ကောင်းပြပါဒါကြောင့်ဒီတန်းလေးခေါ်ရပါလေဒီရကြည့်ရခုနကပြောခိုးပြီးဒီတဏှာသိစေနေတယ်သိကြလားသိစေပါတဏှာလေးနိုင်ရဒီပါကြီးဩလောဘအကြောင်းခံပြီးတော့အခုလိုဝိလာဝဆဖြစ်နေတယ်မကြောက်ဝန္ဒလာဖြစ်နေတယ်တတ်မှုတတ်မှုခိုးမှုခိုးမှုလူမှုရဲ့တတ်မှုခိုက်မှုအဲ့ဒီဗမာပြည်ကြီးကတော့ဒီကဘာကြီးကလည်းတမမနဲ့ဘယ်ကြီးလဲဒီဘိုင်းကြီးအခုဒီကောလက်ကချတော့လို့လို့အတော့မတော့ပြည့်တော့မလို့လို့ဒုံးကြီးနဲ့ချတော့လို့လေနေစင်းနဲ့အပြတမမတမမနဲ့ပြည့်
ဆင်းလာဖြစ်ပါလေ။အာမမတတ်နိုင်နဲ့ကရလူကြီးလူကြီးရတယ်ဘယ်နဲ့ပြင်နားလို့ဆိုနေရတာလေ။ထိတ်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 တက်ပြရကရစီမျိုးဖြစ်လာရဲ့လက်လက်ပြရလဲဆမ်းပါပြီ။ကျောလာဆိုးပါပြီ။ဖြစ်လာရဲ့ဘာကြီးပါလဲကဘာကြီးပြည့်စီနေရဲ့လက်လက်တဲ့လက်လက်ဆိုတာလည်းဆမ်းပြီးဆိုင်ဆမ်းပြီးဆိုင်ကရကိုနိုင်လောက်နဲ့ဖြစ်နေတယ်ဆိုတော့လက်လက်ကောင်းကြီးထွက်ဒါအကြောင်းခံပြီးတော့ဒါကြီးကိုလုတ်ပါလိမ့်မယ်ခုနကတော့လောကတော့လူချင်းကူကပရိယပစ္စည်းနော်ဟုတ်ကဲ့ဆောတိုင်းကဘာတိုင်းကဘာလူချင်းနဲ့တစ်ခါကတစ်ခါလူချင်းနဲ့တတိယဒီလူချင်းနဲ့တတိယတတိယလူချင်းနဲ့တရားကတရားလူချင်းနဲ့တရားကတရားလူချင်းနဲ့လူကြိုက်တာပြီဟောလောကကြီးအတွင်းတော့ဖြစ်ဒါတနာလို့လားတနာပါဆရာဒီတနာဖန်းရလို့တနာဖန်းရလို့တနာရောင်းရလို့ကရာလူကရာသားကြီးဤတကဒိညာရှိတဲ့တတ္တဝါကြီးချင်းလူအဒီဒီဖြစ်ပေါ်နေတော့အင်တာနက်ရှင်းနဲ့ဆိုတော့ခန္ဓာ၅ခုဖြင့်ညီပါတဲ့ပြမပြီးဖြစ်နေပြီကနာမိတ်တယ်နော်ဟုတ်ကဲ့ဆရာယုံရောက်ကရောက်ဖောင်ကြပန်းကြအစုံပေါင်းကအရောက်ပုံကအတပြခါအသေးသေးခါဒီလိုဥစားမှုရမ်းဆောင်လို့ကျောင်းဝဒူလာကဖြစ်တဲ့ဘုရားလက်ဖြစ်လုံနေကြတာသတ္တနာတော့မဟုတ်ဘူးလားသံဃာအကြောင်းခန္ဓာပါစီသူရဲ့လို့ဖြစ်တဲ့ဟုတ်ကဲ့လားဟုတ်ပါလို့ဟောသံဃာကြီးကြီးကျော်ဆက်တင်တတ်ဖို့ဆိုတော့မောင်မီးတော့ဆုံးလို့ဆုံးပါပြီတခါရဲ့လက်ဆုံးလို့တခါတတ်ပြီကြီးဟိုလာမလာဖာရောတခါရဲ့လက်ဆုံးမာနရဲ့လက်ဆုံးကြည့်ပါဦးမာနရဲ့လက်ဆုံးလည်းကြည့်ပါဦးမိမိကိုယ်ငါလာလေရက်တယ်တက်တယ်ဒီကြီးမှန်ခင်းတဲ့သူထောင်ရောချင်းသဘောရှိတဲ့တရားမာနပဲဆိုတော့ဒါတော့သိဘူးဘူးမကြည့်လို့ဘူးလူကြီးတို့ကြာကြီးနော်ဟုတ်ကဲ့ကွာဒိဋ္ဌိနဲ့ဒိဋ္ဌိတရားနဲ့တရားတရားနဲ့တရားပြည့်တဲ့ပြည့်စုံတဲ့ဘုရားတူတူကြီးလိုက်မာနတွေကြွားကြွားမြစ်တာကြတာကျင်းပါဆရာမမတိဆရာမမတိကျင်းလာမမတိကျင်းရာမမတိစောက်စောက်မမတိသိမာမမတိမြစ်တာတက်ကလုံးလုံးကျင်းပါပါလူရဲ့ပြောပြောစိတ်ကောင်းလို့တောင်းဟောလားမခံပါဘူးကွာသိပြီကြီးတာတော့ရိုက်ပါဒီကအရှိကြီးကပါဝေါ်လို့ကိုစားစားနော်ဟုတ်ကဲ့အတူတူရတဲ့ပါတာလေးကြီးကြီးကြီးရလားဆိုရောရိုက်ကိုဆရာစားတိုင်းတိုင်းနေ့ရစီပါဘူးအဲ့ဒါငါမင်းတို့ကကြီးကြီးကြီးရလားဆိုတာမှလားဘာလဲဟုတ်ကဲ့ကွာမင်းတို့ကငါကြီးကြီးရလားအေးချာကြီးကြီးရလားတာမာရီအဲ့ဒီအချိုးလက်ကြီးကစားပြီးတော့မာနာကစီရထောက်မောက်နေဘူးကွာနော်ဟုတ်ကဲ့ကွာသာတောင်းတဲ့သဘောလားဆိုတော့ဒီကိစ္စနဲ့မဆိုးတတ်ပါဘူးလို့အမှန်ကတော့တရားနဲ့တရားဒီပြောက်ကကြဒီရောက်ထောက်ပြီးတော့မောက်ပြီးတော့မာလေနေနေကလည်းပြူကလားတန်ကလားနေနေကလည်းအရာလားနေနေကလည်းတန်လားဘူးလာရူပါနော်ဟုတ်ကဲ့ကွာသာတောင်းလာကြပါကွယ်တောင်းလို့ပြီးတော့ပြန်လို့ရှိလုံးလုံးပြီးတော့အန္တပုဒ်ပြီးတော့ပြူကားဆိုတော့ဒီလိုရဲ့လမ်းတော့တာဘူးကွာသိလို့ကိုယ်တိုက်တိုက်ပေါ့နော်ဟုတ်ကဲ့ကွာကိုယ်လည်းကိုယ်ကြည့်အောင်ဒီကြအောင်ဒီဟာတော့ဒီကုလားပြောတဲ့အမှန်ဆိုးရတယ်ဆိုတော့တန်တရာကြီးဆက်ဆိုပြီးတော့ဒီလိုလက်ပတ်နဲ့ဆိုတော့မာနကပြောက်ပြီးခါရကောင်ကြီးကဟိုမှလည်းလို့ရသွားတယ်ဟုတ်လားဟုတ်ပါတယ်ခါရကောင်ကြီးကဟိုမှလည်းလို့ရသွားလိုက်တော့ဗာပြည့်တော့ဆိုအဲ့ဒီမာနအကြောင်းကတော့ဒေါ်ကသိုးကြဖုတ်ကြလက်ကြဖုတ်ကြဒုတိယကနာရောက်အခုတော့ကောင်းတောင်းတောင်းကြအဲ့ဒါကြီးဘယ်လိုလဲဟုတ်ပါတယ်ဒီမာနပါပဲတဲ့ဒီခါလေးကအခုခါလေးအခုလာပြောရေးသားတယ်ဆိုတော့ဝိတ္တကောင်ပြီးတော့ခန္ဓာငါးပါးခါရပါလေ။ဘယ်လိုလဲ။ဟုတ်ပါတယ်။ခန္ဓာငါးပါးခါဖို့လေးကြည့်ပါ။ခိုးတဲ့ပုံတဲ့တတ်တဲ့ပုံတဲ့ဆင်းရဲတဲ့ပြန်မနေဘူး။ဒီဝိရဏမခံဘူးခါတော့။ဒီဝိရဏလည်းခါကြနော်။ဟုတ်ကဲ့။ဒီဉာဏ်ကြီးရဲ့ခါရဒီဝိရဏလည်းခါလို့ဒီကရမှတ်တာဒီစေနာလည်းအဆက်ဆက်ဖြစ်ရ။ဒီဝိညာဉ်လည်းပြည့်ရပါလေ။ဟောခန္ဓာကောင်ရဲ့ခန္ဓာကအခုသိကြလို့ပါလေအခုလာကြတဲ့မာနသိကြလို့ဒီကဒီလိုအဟုတ်ပါလေဒီကလက်မဆောင်ခိုင်းခေါင်းသားလေဒီကစီရဆောင်ခိုင်းလေခေါင်းသားလေဟုတ်ပါလေနော်ဟုတ်ကဲ့ဒီကပြန်ရပါစေပြန်ရရတာလေပြန်နေပြောသူ့ရယ်ပါရယ်ပြန်နေဆိုင်နေကြတဲ့မာနတော်ကိုပြတ်တရားကျလူညစ်နေတာပြောအောက်ကနောက်ကြတော့နိဝါဒနိမာနသူတရားကြည့်ရတော့နိဝါဒနိမာနနိဝါဒဆိုတာလူလည်းမြင်ပါဘူးတဲ့မိမိရဲ့လူသင်္ခါနိဝါဒဝါဒလူလူရမရှိရဲ့နဲ့လက်ပြကဝါဒနိမာနဆိုတာမော်ရဲ့မိုက်တဲ့ပုဂ္ဂိုလ်ကိုညက်တယ်လို့ခေါ်ရတဲ့မာနမရှိပါဘူးဒါနိမာန
ဒါမိမာနာမိဝါဒာရှိရမယ်လူညာနော်ဟုတ်ကဲ့ဗျာမိဝါဒာမိမာနာရှိရမယ်အခုတော့ပြေဖို့ပါဝါဒနဲ့မာနာတခါကျမိခတ်နေတာဒီအဲ့ဒီအတိုင်းကျောငါတို့ညောင်းမှာလည်းရက်ကျတော့ဟုတ်ပါလေဒီဒါမိကွာမြင့်ဒီလိုကျတော့မာနာရှိကြတော့လေအဲဝါရလာရပေးတာကြည့်ဒီရောက်နေထောက်ပြေ ကျောက်ကျောက်ကျောက်နေတယ်ဘုရားထရမှာဘုရားဆရာကြတယ်ဂျစ်ကံကံပြောတယ်ဂျစ်ပြီးပြီးပြောတယ်လက်မှတ်ထိုင်တယ်နေရာကကြောင်တယ်နေရာကဆိုင်တယ်အဲ့လိုအပြေးမများနဲ့အပြစ်အမှန်များနဲ့ရုပ်ရှင်ကလာရောက်တော့အဆုံတော်ခံရမယ်ဆိုတဲ့မန်မျိုးတွေလောက်ကြတယ်ဒီမန်ဟာနေရတာမှာအပြစ်ဥဒ္ဒမှာတနည်းစီပါ มันมีเรื่องก้าวหลอมไม่ก้าวไม่ก้าวดีเลยมีเรื่องก้าวเนี่ยมันไม่ใช่ป่ะเนี่ยมันมีเรื่องก้าวเนี่ยมันไม่ใช่ป่ะดิอุปเสรเปลี่ยนเลยใส่เนี่ยตื้อเลยป่ะเนี่ยไม่เก็บโมเลยเล่มมาทางเนี่ยเปลี่ยนแล้วนี่เลยคือมันจ้ะหรอดามันก้าวหลอมมาบ่เนาะถูกป่ะอิจิตัวเนี่ยโหล่ะยาป่ะเอ้ยง่าสิจิอ่ะล่ะคือว่าอยากจะคือจะเท่าไหร่ดาก้าวได้ป่ะไม่ก้าวหรอกอะไม่ก้าวอีกทีแล้วอ่ะอึดอยู่จะมันขอมันมีเ
we don't need a magic on the wood of Maganamo, Maganide. In Magana, I don't give you a gunnery for in it. You got my get a few red on it. Any man you do. You my God. Huh? How great. They got a well, a manly day in a New York way. I think we get a challenge with a pile of the living yard at Tito. Can I not get to my head? Give me the reader. No, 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 ไม่รู้ก็อะไรอยู่ถ้ามาไม่รู้ล่ะมามาเอ้ยจ้ะที่มาเนี่ยจะได้ป่ะเจอมั้ยล่ะโอเคอ่าที่มาแล้วก็มองบ่มาก้าวมองแล้วก็ได้ที่มาเนี่ยจะมุ้ยล่ะที่มาเนี่ยจะฟิวเนาะดูจ้ะไอ้มาก้าวดูสิเนี่ยมาเลยอาจารย์ที่นี่เนาะตู้เจ้าหนูบ่นี่ก็ทําตัวกูตีนายกูน่ะตู้เจ้าจ้ะที่มาเตือนก็ว่าได้ก็ตรีล่ะก็ดีจ้ะนะโอเคจ้ะเออเดี๋ยวก็ นี่ได้ถามว่าที่ว่าอยู่ตัวที่ว่าอยู่ตัวอ่าโหโหโหได้ยาได้ป่ะเนี่ยตรงนี้ที่ว่าอยู่ตัวเนี่ยจะไปเข้าตะมังกูรอเนี่ยดีเนี่ยเป็นตะมังกูรอเนี่ยไงงานนี้ชาเลยตะมังเนี่ยเนี่ยล่ะปุ้งเนี่ยเนี่ยล่ะไม่ใช่อย่างนี้แล้วเราจะงาเยอะบ่งาชาเลยตะมังมึงล่ะมามาเลยอ่ะชาเลยอยู่ที่ว่าอยู่ตรงนี้เลยดีป่ะล่ะไม่คิดหรอกอ๋อที่มาเนี่ยจะอีปัวมุอีปัวมุคือเนี่ยอะไรอ่ะ ไม่ใช่มาเลยพาเลยมาเลยแต่ถ้าเราเชื่อที่เรามาไม่ได้เชื่อที่เราไม่เชื่อที่เราแต่ถ้าอยู่กันแล้วไม่รู้หรอกคุณจะดูเรื่องมันยังไอ้เรื่องมันแล้วมันมุ่ยแต่จะเป็นแบบเด็กที่อยากดูดีหรอเชื่อดูเชื่อที่ดูได้อภิญญาที่อยากดีกว่าเนาะโอเคจ้ะอย่าว่าที่อยากดีกว่ามีความมั่นใจอยากดีกว่ามีความคิดอย่างไรอย่างก็มาตัวผมอาจจะต้องคิดขนาดที่เราเชื่อที่จะเข้าหน้าไปดูคุณไม่เชื่อจะเลิกอะไรกันเลยเนี่ย ดีอธิโยยะอํานาจคู่เนี่ยอํานาจจอดก็เอออธิกาที่กูมาอันเนี้ยอธิโยมิกิเนี่ยพาลีนี่เอานะจอดจอดก็อธิกูจะเก็บดิเนาะโอเคแต่มาเตอร์เนี่ยเล่นเนี่ยมันไม่ได้มันไม่ต้องมาอํานาจคู่อะไรเปียกกูเนี่ยเนเน่มาเลยมาจ้าอํานาจอีเนี่ยไม่ได้อ่ะเอ้ยกูอ่ะเออไม่ได้อ่ะไอ้อธิโยมิกิเนี่ยคู่นี่เนี่ยกูน่ะจะดูจริงจ้าตัวตะบ้องใหญ่งานตะบ้องใหญ่จ้า เดี๋ยวว่าโอเคครับดูจังตะบ้องเนี่ยพี่ล่ะงานนี้จ้างได้เบิกกันเนี่ยตะบ้องเนี่ยให้ลูกจ้าเราตื่นมาเจอพี่ล่ะมาเจอพี่เหรอตะบ้องนี่มาเจอพี่ล่ะมาเจอพี่เหรอเจอพี่เหรอเจอพี่เหรอเจอกันล่ะมาจ้ามาอีกเพื่อจะมาเราไม่คิดหรอกเนาะโอเคครับกูว่าจะตื่นเต้นกันหมดล่ะตื่นเต้นป่ะตื่นจังมาเนี่ยคิดว่าเนาะโอเคครับกูจะเอาเงินเนี่ยอะไรเลยจ้างมาเนาะอะไรงานเนี่ยอะไรดีเลยจ้างดูมีอะไรล่ะตอนนี้เป็นเงินเท่าไหร่
ြပါ။အော်ငါညက်
ตุ๊ดบ่มีสิได้ที่ได้อะตุ๊ดแท้ๆอะไรมาเสียอ่ะตุ๊ดต้องอ่านด้วยล่ะงาละต้องอ่านเว้ยเนี่ยอะล่ะโอเคตุ๊ดนี้เอาไงงาละอยู่อ่านนี่เป็นการงาจะต้องอยู่อ่านที่ได้ตําแม่นมุล่ะมามาเสียที่นั่นเยอะกว่าที่เยอะกว่าแบบนี้กันมันโคเลยรู้มุล่ะโอเคมาอยู่ละมานะอะไรก็ต้องเนี่ยเดี๋ยวเราบ่รู้แต่ต้องเนี่ยเดี๋ยวบ่มีแหละมันมีเยอะกว่าเนี่ยมันมีเยอะกว่าเนี่ยมันมันรู้ไม่ซะเยอะแท้ๆเลยนะ เขาเลยก็มาเลยเนาะโอเคครับกูจะซื้อที่ดูก็ขึ้นมาดิตามมาละเอาล่ะโอเคอะพูดได้ดีเลยบ่กูน่ะเจอดิเนี่ยว่าชื่อนี่ล่ะบางคนนี่นี่ญาณญาณชื่อมาแล้วสิว่าฮ้อถ้าอึดอยู่อึดบ่ไปคือบ่ว่าชื่อยืนกันน่ะอย่าเนาะโอเคเดี๋ยวเราดูนี่ในนี้ล่ะงาชื่อนี้มูดีได้บ่ว่าเรื่องนี้ตาโตก็คือว่าฮ้อนี่ถ้าอึดก็อย่างเช่นคนบาริตาเนี่ยมาล่ะ ก็ว่าดีเมเมลีมาอจีสิว่าเสียแล้วมันนี่กูไอ้มันโคตรแล้วมันน่ะเบียนอยู่เลยดูพังกันดีแล้วเนี่ยโตกูน่ะเจอดิโลกังงาอยู่ดิขนาดงาแล้วทุกข์ยาวเนาะโอเคครับขาละยาละแล้วอยู่ดิขนาดยาวกายาวเตยยาวขาวยาตาจะที่บอกกองก็ชื่อชื่อเสร็จอะเลลีพวกกันมาเลยเข้าไปมานะ ขานางาว่าจริงๆปะตาว่าปูไล่มานาว่าปูไล่อภิขานิยาวะเนาะโอเคครับเออถ้าอย่างนั้นทีนี้จะนำมานาทีนี้คือเอามันเอาซัวเนี่ยเตียตัวมาอภิกะขานุแล้วกูก็ก้าวมาเลยคือขานางาว่าอภิเจเนี่ยคือขานางาว่าง้าวบ้านดูดีด้วยอยู่ไม่ได้คิดถึงเด้อขานิยาวเนาะโอเคครับดามานาปูเนี่ยตะโกดิเอจิปูเนี่ยคือตะโกว่าเนาะเอจิ เด็กที่บูเรศิรตะโกว่าเนาะเด็กที่ตาเตียทางซ่าเรศิรกุกูกูนาลูนายอกยานามีมะนาปุกกูนาตระวะนาอะเตลิจานะนาอะกองเชเนฮะล่ะโอเคยูเนเนียนี่เนี่ยตัวละนี่ก็ปุกกูนี่ตระวะนี่ตุกละตัดอัตตะชีวะคุยเวเช่เช่ต้องใจเต้าตังยูนี่ตะมุตระ ตาตะเกียงสิ่งเดียวนี่ยงดีได้สิ่งอ่ะจ้ะอะไรเจ้าจะต้องเสียเอาละเอาเกิดเอ้ยยงดีเลยอ่ะงางางาเรงาดีเลยงาใหญ่ใจเลยงาดีเลยปุ๊บดีก็จะว่าเรื่องยงดีได้สิ่งอ่ะจ้ะนี่ตาเวกเนี่ยเบิดจะเสียดีกว่ากูตามยาเลยว่างาตาดีงาไม่ดีงางาไม่ดีงาเชื่อง งานบีดางานชิ้นยูงานไม่ชิ้นยังงานเนี่ยเตรียมเพื่อนี้ตีเรื่องแบบตุ้มลาตาตาอาตาจัวดีดีตุ้มยาตัวอะไรบ้างเนาะโอเคครับไอ้ดีดีบูอะไรอ่ะสิงห์จ้างูตาชิ้นเลยดีหรอนี่กูนี่กูนี่มาที่เนี่ยสิงห์จ้างาเช่นนาบูงาตาเนี่ยเช่นนาบูงาชิ้นยูงาบีเช่นนาบู ว่าจะเป็นลุงชาวว่าชีวิตจะเป็นลุงชาวว่านามีจะเป็นลุงชาวสุดเลยนี่เนี่ยอะไรตกลงกันแต่อันใดอย่างงานเราปีวันที่เราเลิกกันที่ยืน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 เลยสิครับจ้าช่างนาบีอาจารย์บีปีวันยูปีวันยูเสียเรื่องคุยเรื่องมีอาเจ้าตายที่ไหนกูจะจะบอกนะโอเคครับอันใดที่เอเชียเนี่ยเสียเรื่องงานเรื่องเนี่ยเสียเรื่อง งาดูเรื่องเรื่องเรื่องตุ๊กตุ๊กตระวังอสุรีเรื่องเรื่องเจ้าเราบาดเจ็บงาเราชั่งน้ำเนื้อซื้อเองงาเราเนี่ยชั่งน้ำเนื้อซื้อเองงาลูกที่นู้นที่ชั่งน้ำเนื้อซื้อเองที่ที่เจ้าเรามีอะไรลูกยังไงเต่ายังไงเต่าเนี่ยหัวยังไงหัวเนี่ยเราคู่ยังไงเนาะโอเคครับ คู่เดียวใต้ยูเนี่ยใต้เดียวใต้ยูเนี่ยเวลาเท่าไรลาวเอ้ยสิอะไรวิ่งมาเลยว่าคนนี้เลี้ยงยูยาวยูคู่ยูลู่ยูใต้ยูใต้ยูเยอะเลยยูเยอะยูเยอะแต่ปีกันนี้อะไรไม่ใช่ยูอ่ะคนนี้ไม่ใช่ยูอ่ะคนนี้ตัวนี้อันนี้อันนี้ยังไม่เจ้าหน้าว่าเยอะตัวเราแต่มันต้องดูสิ่งนี้ลูกมาทำไม่ใช่ยูอ่ะมาเก่าโม
အဲ့လိုမျိုးချင်းအဲ့လိုမျိုးရဲ့ကိုယ်ကလေးတောင်ရှင်းပါနဲ့အကြောင်းကိုယ်ကလေးစီရနဲ့အကြောင်းဆိုတဲ့အမျိုးအစားအာရုံရှိသည့်အဲ့လိုမျိုးချင်းအကြောင်းရှိပြီးတော့ဓာရီလက်ဝိသမလောဘမကြီးကြတော့ကြာသူမှုတွေကြာသူပြီးတော့အဲ့လိုမျိုးတွေပြုလို့တောင်းနေသူကြီးတွေလိုလာနော်ဟုတ်ကဲ့ကောလူငယ်တွေကသူများအဲ့လိုလက်သားတွေကသူများလည်းလူငယ်တွေသူများတရားထိုင်တွေ คุยเลยเลยเนี่ยยายเนี่ยเสียกันนะฮะโอเคครับพี่งาซวยก็ขึ้นจ้าล่ะตุ๊กงางาซวยน่ะปกติจะตัวเราอยากจะมีมาเลยคือปิยุงนี่จะอัดตัดดิอ๋อปกติจะเห็นอยู่ว่าดายอ่ะเข้าไปด้วยอ่ะเอามาเลยงาเข้ามาอยู่ด้วยแล้วคือเอาอย่างนี้เดี๋ยวหลุนนี้เนี่ยยายอ่ะอีกว่าขึ้นเนี่ยงายายยายเนี่ยจ้าๆ ตาละเมียมาละไม่จับยามาละไม่จับลูกมาละไม่จับพ่อมาละไม่จับแม่มาละไม่จับตายมาละไม่จับไม่อยากจะมาจับเอาตะเกล่ะไม่จับบ่ตาละเอ๊ะดูแลตะละเนี่ยอเนียะเนี่ยตะมันตะงาเตยลีได้เนี่ยงาชาปูปูชาบ่ได้ตักบ่ได้ลูกที่ขานาวะอาจารย์อยู่ดิแล้วงาอเปมวยเนี่ยอาจารย์อยู่ดิแล้วมาเตยอะไรเนี่ยงาอเปมวยบ่งาลีเนี่ยเมียดิ အဲ့ဒါမရှိဘူးနဲ့ဒီဟာဒီဘာသာကြီးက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 ဘာသာကြ
ရတယ်လို့ကြည့်အဲ့ဒီဆဲတဲ့ဘုရားလူတွေကိုအာဇီရပြီအဲ့ဒါမူးမူလေးအကြောင်းပြပြီးတော့ဒီကောင်ဆရာတဲ့ပုဂ္ဂိုလ်ကတမလောပါဆိုတဲ့အလျားကြီးတရားတော်ဆရာကြီးဖြစ်ဖြစ်ရမှာကငါကြောင်းတယ်လို့ဒါလို့တမအာဇီရကမူးအပြတ်မူးတဲ့ပုဂ္ဂိုလ်ဘယ်နည်းနဲ့ရှိရလိမ့်မယ်ဆဲတဲ့အရင်ပထမကျက်ချာနောက်ကဆဲတဲ့ကျက်ချာရတယ်လို့အလေးကြီးကပြည့်ဘယ်လိုကြည့်မလဲစာကြည့်စာကြည့်လို့မလားပုဂ္ဂိုလ်ကသူတွေဒီတော့ငါလည်းပါတယ်ငါအပြည့်မူးတဲ့တမအာဇီရပိုင်လားအဲ့ဒါဟုတ်ကဲ့ပါဒါဒီအပြည့်မျိုးရဲ့အာဇီဝဟိတုအကြောင်းပြုပြီးတော့အပြည့်မျိုးကိုအကြောင်းပြုပြီးတော့လက်တက်ကံကလည်းတော့အမှန်တော့ကံကလည်းဝိဇ္ဇာမခုရှိပါဘူးဘယ်တော့ပါလဲကံကတော့ဝိဇ္ဇာမျိုးပါလေကံကတိပါပါအတိန္ဒကံဝိတုကံက၃ပါးဝိဇ္ဇာကဥဒဝါရပိပုဏဝါရပရုဒဝါရသဗ္ဗပလပဝါရ၄ပါးဝိဇ္ဇာ၄ပါးရဲ့ကံကတော့ပေါ့တော့၇ပါးကံက၃ပါးလုံးရဲ့အပြည့်မျိုးလို့အပြည့်မျိုးကိုလက်တက်ပါသာမီးပါကလုတ်ကြည့်တယ်အတူတူလုတ်ကြည့်တယ်သာမီးကြီးကအတူတူလုတ်ရအောင်နော်ဟုတ်ကဲ့ဆက်အဲဒီလိုလေးကတော့ဝီယာလေးကလည်းပြူတာပါလားနေနေကျအတူတူလုတ်ကြည့်တယ်ပြီးပြီလားဝါသာအဲ့ဒါကနေနေပါရရရကျောင်းတော့ဖြစ်ခင်နေတဲ့ကြားမှာဂုံးထိုးတဲ့စကားပြောတာပြီးပြီလားဝါသာကနော်ဟုတ်ကဲ့အဲ့ဒါလည်းလက်ကပကကြားပြီးတော့အတူမိုးနေလို့ငါမကြောက်ပါဘူးကွာအခိုက်အခါအားလျော်ကဂုံးတော့တိုက်တာပါလေဒါတူလူကြီးနော်ဟုတ်ကဲ့ပရိသဝါစာပြာရကုတ်ကိုကျမ်းနဲ့ကကပြောဆိုပြီးတော့အပြည့်မျိုးတွေဆိုတော့ဒါလည်းတော့ကြောက်ပါဘူး။ကျမ်းနဲ့တမပြောဆိုပြီးတော့အပြည့်မျိုးရအောင်လားမရအောင်ရအောင်။သမ္ပတ်ပလတဝါစာအမေတ္တရရှင်ကြီးပြင်းချင်းတဲ့စကားတွေပြောတယ်မဟုတ်မှန်နဲ့ပြောတယ်အပြည့်မျိုးတော့ကြောက်ဘူး။ကြောက်ရောငါကတာတော့ကြောက်ဘူး။မင်းပုစိကြပြီးမဟုတ်တာကိုကြောက်ကြောတယ်။နော်ဟုတ်ကဲ့ကြောက်ရလားကြောက်ရလားပုစိကြတယ်ဟုတ်ကဲ့အဲ့ဒီလိုမျိုးပြီမပြမလာဘူးသူကဘုဒ္ဓဘာသာကိုဟောရတာလည်းဟောပြီးတာအဲ့ဒါကိုလည်းမဟုတ်ဘူးသူကြောက်ရွံ့ပြောဟဲ့လားဟုတ်ကဲ့အခုကြားရတဲ့သူတို့ကြောက်တဲ့အစာကငါတို့ကကြောက်လို့ကိုယ့်စီကအစာလားအာသူတို့ကလည်းသူ့ကောင်းပါတော့ဟုတ်တယ်လည်းပါမဟုတ်တာလည်းပြောနေတယ်အာဟုတ်တာကိုပြောတဲ့ကိစ္စကြီးမဟုတ်တာကိုပြောတဲ့အူကြီးငေးရောပါ့မဒါရဲ့သူကြောက်တယ်လို့ကိုယ့်စီကပြောပြီးပါတော့မဟုတ်တာကိုပြောလို့လို့တော့ငရေကြသွားတော့အဲ့တော့ပြောချင်းကငါတော့မေးရကြလာပြီငါတော့ဘယ်လိုပဲရှိရလဲပြည့်တော့ဟိုးဟိုးပြုတ်အောင်ဒီစီကိုကျွန်တော်ကရပြီတော့ခရပူးကြီးကြာသွားပြီကိုဖြစ်ကြပြောတော့ငါပြောတော့အခုလည်းခရပူးကြီးပြောဘယ်နဲ့လဲငါတော့မဟုတ်တာကိုပြောလို့ဒီငဲကြတာထားပါဦးတော့ကိုကြီးကဘယ်နဲ့တော့ငါအောင်ပြောလာကြပါလိမ့်မယ်အပြစ်မျိုးတော့ကြာတော့ဟောယဟန္တာကိုအော်လာပြီလေတူကနော်ဒီမကလကဒုနည်းကလူစေတာလူပုံကဘုရားသူ့အော်ရာပြေးဘောနော်ဟုတ်ကဲ့ကွာဒါကိုယ့်စီကပြောတာငါပြောတာဟုတ်ပါဘူး
အဲ့ဒါကိုဒီကနေ့ပြောကြည့်တော့ကဘုရားဝါဒရောပိပုနာဝါဒရောဘုရားဝါဒရောမိမာပိပုနာဝါဒရောဆိုတော့ပြောရတော့ခုံးထိုးတာသရုလဝါဒဆိုတာကြွားရောတဲ့သူမကြောက်အောင်မနာတာကျောင်းရဲ့စကားကိုပြောတာပေါ့နော်ဟုတ်ကဲ့နောက်တော့ပလတာဝါဒအမေဒရာချင်းပြင်ချင်းတဲ့စကားကိုပြောတာဆိုတော့သတိဆန္ဒကထားဖို့ကငါနောက်နောက်တခါပြောတော့မှတ်မိပြီဟုတ်ကဲ့ဘုဖုကဖြူရားဆိုတဲ့စကားကိုပြောတာသတိဆန္ဒကထားခေါ်တယ်အဲဒါကြတော့နမပလဘဝါဒနော်ဟုတ်ကဲ့အဲဒါကြတော့အဲ့ဒါနဲ့အသွေးမျိုးတွေကဖြစ်တယ်လို့ဖြစ်ကြလေးနဲ့ဝိသုကြီးကဘုဒ္ဓတိရောက်တာမသိဘူးဒါကားကြတော့ဖြစ်တော့ဝိသုကခေါ်တယ်နားလေဟုတ်ကဲ့အဲလက်နဲ့ရတဲ့ကောင်ကသူကားတာတော့ဖြစ်တာပေါ့နော်ဟုတ်ကဲ့ဒါကြတော့ဒီမှာဖတ်လိုက်တော့ဒါဝိသုကခေါ်တယ်အဲကားတော့လည်းဖြစ်တော့ဝိသုကဆိုတော့ဟုတ်လေးနဲ့တော့လက်ယူဒီမဟုတ်တာတွေကြောင်းခံပြီးတော့ဆင်းကျင်ကြရေးစားတော့ဒါနမပလဘဝါဒသူတော့အဲ့လိုကြီးဘရဟောဟုတ်ကဲ့အဲဝိဇိဟံလေးရတဲ့ဘုဒ္ဓဝါဒကြီးလူညဉ့်ငါရဲ့အပြည့်မူဟောဝိဇိဟံလေးရတဲ့သူအပြည့်မူဖြစ်တယ်နော်ဟုတ်ပါတယ်တသဗလာတဝါဆိုတာအနတ္တရရှင်ပြင်ရှိသောမဟုတ်မှန်တာဒီပြောရင်အပြည့်မူသူအပြည့်မူဖြစ်တယ်ဟုတ်ကဲ့ဒီဘုရားဝါဆိုတာပရိသတ်ဝါဆိုတာသိအောင်ပြီးပါဘောနော်ဟုတ်ကဲ့အဲဝိဇိဟံအပြည့်မူလို့ကျတော့သဘာဝနှစ်ပါးပါကာယကလည်းသဘာဝပေါ့ဟုတ်ကဲ့ကာယကမှမသိပါဘူးလေထိုင်ရယ်ဆန်လေးကောင်ပါဠိပါရပါဠိပါကကံရဲ့အေးဟုတ်ပြီအဲဒီကတော့ကံရေးဆိုလို့ပါဠိပါရအရှင်သာပေါ့ဟုတ်ကဲ့ကံရေးရကြည့်ဖို့နော်မသိပါဘူးဆိုကံတော့နှစ်ပါးကွာသူရအတွက်တတ်တာရောပြီးတော့သူရကခူးလာဟုတ်ကဲ့ခူးပါလားဟုတ်ပါဘူးအဝိညာဉ်နှစ်ပါးပေါ့ဟုတ်ကဲ့ခူးလာပါတာလိမ့်ပါဦးနော်ဟုတ်ကဲ့တပ်ပလဘဝါစာအနုဒရာကျင်းပြည့်စုံတဲ့စကားကိုပြောဗုဒ္ဓတိရေးကြတာပေါ့နော်ဟုတ်ကဲ့ဟောဒါကဝိညာဉ်နှစ်ပါးကာယကနှစ်ပါးကိုယ်တကူတော့ကာကသုံးပါးဒီကလေးတော့ခဏမှမပြတ်ဘူးနေရာလေးကဒါဒါကသူအင်္ဂါအများကြီးပြောလိုက်တော့ကာကသုံးပါးကိုဒီကံလေးပါးကာကသုံးပါးကိုဒီကံလေးပါးနဲ့မဆောင်မချတဲ့အပြည့်မူတဲ့ပုဂ္ဂိုလ်ဒီဘုရားဇူကသူ့ဆိုတာမကောင်းတဲ့ပုဂ္ဂိုလ်ကိုခေါ်တော့ဟုတ်ကဲ့ကွာအဲ့ဒီကာကသုံးပါးနဲ့ဝေဒီကံလေးကဆောင်ချဲအပြည့်မူတဲ့ပုဂ္ဂိုလ်ဒီသမအာဇီပုဂ္ဂိုလ်ခေါ်တယ်ပြောမလားဟုတ်ကဲ့ဒီအဲ့ဒါလေးဒီချက်မှတ်တာဒီကဘုရားပြောတယ်တဏှာအာဇီဝဆိုတာဝိတမလောဘတဏှာလောဘလောဘသမီးနဲ့ကခွဲကြတဲ့အဲ့ဒါဝိတမလောဘဆိုတာမတရားတစ်ခုကြံလို့ရတယ်အတွက်မွေးတာတဲ့ဒါလည်းဟုတ်ကဲ့မတရားတစ်ခုမတရားတစ်ခုကြံပြီးတော့အတွက်မွေးတာဒါဝိတမလောဘခေါ်ယူမတရားတစ်ခုလူကြည့်မှုတဏှာလောဘဆိုတာကတော့ကြွကြွကြတာတရားတစ်ခုလူကြည့်တဲ့လောဘခေါ်ယူနော်ဟုတ်ကဲ့တဏှာလောဘကြတော့ဒီတရားလက်တွေကလည်းသောတာပန်ကြီးအောက်မေ့ရတဲ့သောတာပန်တော်ရာဂံဒီတာဥစီရာဂျူမှာတားတယ်မရတဲ့အိုးနဲ့အိမ်နဲ့ရောင်းလို့ဝဲလို့ကြာလို့ခုလို့စတောင်းတဲ့တပုန်ကြီးပေါ့ကောနော်ဟုတ်ကဲ့ဆိုတာဥစီမှာအားလုံးဒီမိကြီးခေါ်နေကြပြီနားရီကအဲ့ဒါအောက်ရအောက်ကိုသောတာပန်တော်ရာဂံဒီဆိုနော်ဟုတ်ကဲ့ဆိုအလူရနဂရီရတော့ပြုနေမှာလို့အဲ့တော့ကြာကိုသိတော့ပြီဒါပေမဲ့ဒီလူဥည်ငယ်ရေးရှိတဲ့အဲ့ကသောတာပန်တော်ရာဂံပုဂ္ဂိုလ်ကြီးပဲဆိုတော့ဘုရားကရောင်းရမှာတရားရစတော့ကဘယ်ရမှာမရအောင်အတူတူရောင်းရစတော့ရောင်းရစလို့ရအောင်ဒီဟုတ်ပြီဒီနဲ့အိုးနဲ့အိမ်နဲ့တန်းနဲ့မရတော့ဒီနဲ့ဒီနဲ့လည်းရောင်းရစပြီးစတယ်အမေတို့ကတော့တော်တော်မှန်ပြီဒီကိုယ်ကိုယ်ကိုယ်ကိုလက်ပြီးတော့ဘယ်လိုလဲဆိုတော့အများကြီးအများကြီးစားပါလို့အတူတူစားရတာမှန်မှန်ကန်ကန်ဘာပြရဲလို့လဲဝိဓမလို့လားဟုတ်ဘူးတဲ့လုံးမယူဘူးတဲ့ခိုးမယူဘူးတဲ့ကြားမယူဘူးတဲ့နော်ဟုတ်ကဲ့ဘာသာပြောလို့လည်းမှတ်ပြီးတော့တောင်းဆိုလို့ကိုယ်ကိုယ်လည်းမှတ်ပြီးအမေလေးဒုလူကောင်းကြီးတောင်းဆိုနေကြတာဆန်လို့ပါလို့ဘာလို့လဲဩကိုယ်ကိုယ်လည်းရပါပြီလားဒီကသင်းနေတာဟုတ်ကဲ့ဆရာအခုတော့တိုးနေတဲ့ကြိုက်ခြင်းလေးဘာလဲဟုတ်ကဲ့ဒါလည်းကြိုက်ခြင်းလေးကတတောင်းခေါ်တယ်ဩဘယ်လိုဒီနေလဲလို့တတောင်းဟာထိုက်တောင်ထိုက်တောင်အဖေကလည်းထိုက်တောင်ငယ်ငယ်ခိုးလို့မလားဟုတ်ပါရဲ့ကွာသူတို့ကမဟုတ်ဘူးဒီလိုလိုအဖေကခုခုကတောင်ခိုးလို့ပေါ့နော်ဟုတ်ပါရဲ့ကွာတောင်လည်းပြီးတော့မှန်ပြီးတော့တောင်လည်းခေါင်းလုံးကယူတယ်ခေါင်းလုံးကကျေးရောင်းလို့တတ်ဆွေးဘူးလားဟုတ်ပါရဲ့ခင်ချင်းလည်းကြတော့ခင်ချင်းလည်းကြတော့ရောင်းလို့ကြည့်ကြည့်ထွက်လို့တဲ့ကခင်ဝင်ခင်မှာခဲပူထားတယ်လားဟုတ်ကဲ့ကွာရကြတော့ငါပြတာဟုတ်ပါဘူးခဲလို့ပြတာတော့မပြတ်မဘူးနော်ဟုတ်ကဲ့ဆရာဘောင်းဒီဘောင်းစီလုတ်ကြတော့ဒီခင်ဗျာ
No, okay. I do young lady, I do not know. I do not know. Look at the look at her. Okay, sir. Sing a little. Sing a little bit of it. Sound a little bit of it. Sound a little bit of it. Okay. I tell you, I got a case of it. I see the chip like that. You are. I tell you, do that. I don't want to go home up there. No, no, I do that. I do not know. No? Okay, sir. But I'm not doing that. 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 I'm既然可以啊，第一件，那好给，还是来一个吧不？好了，好给，现在现在就来，那现在这个六点钟，六点钟了，马家湾里，阿妈哟，咱没下去要过的，你就嘛老晚了，零下的过，好了，好给，咱们空下的过，本来嘛是希望的，本来嘛是没得办法，慢慢慢慢比你家的，慢慢老呀，你家的，姑娘老的家的，你家的老大嘛，那个啥呀？Yang dulu, gue dulu kok, memang kena tinggi je, alam dulu kan. Tama hari lagi, tama sehari. So, makanya unggul, macam-macam itu bagi juga, no? Okay. Tidak, tuan itu tinggi je, tak ada. Jangan jadi ni, sang ya. Tuan itu tiang sama, eh. Kalau nak, macam tu mah. Tapi dia tak ada kisah yang ni, ha? Hala. Okay. Tak ada dia yang juga, amari, ni ada guru mana dulu, kau tak ada. เออเรานี่ก็ต้องจะมีคือไม่ใช่ว่าไม่ว่าอยู่เนี่ยนะมาอายุอ่ะขึ้นอยู่เนี่ยอริยะก็รู้ว่าเนี่ยว่าจะซื้อเด้อก็วงตะคาลีเนี่ยก็จะอนุญาตที่อัตตะกุลิตะวงอ่ะนะคืออนุญาตที่รู้ว่ามันไม่ได้อุปสรรคที่ซื้อเลยเนี่ยมีคู่เนี่ยมีญาติเนี่ยก็ได้มีปริยะมีอนุญาตเนี่ยมาตามจะมาเนี่ยกูหูมามันก็ มันมันก็อติจะปิริจะจะพยายามให้อลุญญะนะเตยสัตตะนะเวงาเตยยุ่งจริงๆเตยก็เรามาขอเรื่องนี้ด้วยสมารมุเรอัตถ์งายุ่งจริงๆกูอ่ะยุ่งจริงๆเตยก็บอกตัวเองว่าสักส่วนเตยอ่ะคือจะสักส่วนไปเลยที่ปกกว่าปัญญาเนี่ยปูปิริจะว่ามันอ่ะโอเคก็เลยปูชนะเลยเตยก็ยังว่าอืมอะคุณมาเจอเนี่ยอติจะปิริจะจะอ่ะ ไอ้เด็กมันมาแล้ววิบมาแล้วมาเตียแล้วแล้วเนี่ยเรื่องคือเรื่องสุดเลยท่องเลิกใจเนี่ยสุดท้ายจะไม่รู้อะคุณอะไรเด็กที่ดีนะโอเคแล้วก็เด็กที่ดีไปอีกอ่ะเช่นเช่นสิ่งจ้าเราอะไรเด็กที่กาเตียก่อนอ๋อที่ตัวนี้สิ่งจ้าเราแต่เรื่องเล็กแต่ใหญ่เลยแล้ว ตัณหาเยมานะเยทิฏฐิยะปะริยะเตยะตุงบาอ๋อตัณหาปูโรตัณหาปูโรเลยแล้วขันธ์5ดิมีเนี่ยดีมานะปูโรมานะปูโรเนี่ยโตขันธ์5ดิมีเนี่ยดีทิฏฐิปูโรทิฏฐิปูโรเนี่ยโตขันธ์5ดิมีเนี่ยดีอะถ้าจะเรียกอย่างจังดิบะเป็นเช่นอะไรอ่ะวะเนาะโอเคครับอืออะไรจ้ะตัณหาโลภะวิจมานโลภะบัตติยาโรโลภะตยาโรโลภะ ดูจีนอะไรเนี่ยดูจีนดูจีนอะไรเนี่ยเราเนี่ยเราดูจีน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 เนี่ยเราเนี่
Bolido Conaba, every Conabane of the Nadurama, Adama Mugu. Toda Babi Menga, Pedi, Slabi, the people, even the Amila Chagan, Maman Kanga, Yado, Lady Mutu, Nama Loga, the Hiro, Hogeta. But I mean, we do not know that, but some of you, but some of you can a year or so, Chagan. Lingere, Nyare, Kuere, Lingere, Layere, Tayere, Tayere. That is the bottom of it. It is not the bottom of it. Take it. Kaha,
ဒိဋ္ဌိတရားပြီးပြီလို့တဲ့နော်ဟုတ်ကဲ့အဲ့ဒီဒိဋ္ဌိတရားအဆုံးပဲဘာလို့ဆိုလဲသူရှိလို့ပေါ့သူကပြောက်ပြင်းပြီးပြီသူအမိကလေးတဟဲပြူပြီးတော့ငါတို့သူနာရှိတဲ့အန္တပိပိလို့တတ်တော်ကလေရဲတယ်ပြီးကြတယ်ဘာလို့သူ့ပြီးပြီပြီးတာပါလဲအမှန်ကတော့အငန်းပြီးပဲငါယောက်ျားပဲငါပုဂ္ဂိုလ်ပဲငါသရဝါပဲငါအသက်မြင့်ကြတယ်ငါမိရဲ့ဘာနဲ့ငါသားနဲ့ကြားတယ်ငါရှိလို့ရှိနေငါပုဂ္ဂိုလ်ပြောတာဆိုတော့ယုံကြည်မှုဒါဒိဋ္ဌိခေါ်။အော်ဒီဒိဋ္ဌိအယူဝါဒကြီးသူ့ရဲ့နဲ့မတူကြရမဆုံးကြရဟုတ်တယ်လို့ခင်းနေကြကာလပတ်လုံးလူရဲတယ်ဇာရဲတယ်ကိုရဲတယ်လူရဲတယ်တရဲတယ်တရဲတယ်ဆရဲလုပ်ပါလေနော်ဟုတ်ကဲ့ဒါကြောင့်အဲဒီဒိဋ္ဌိပြီပါကြီးလုံးဝကျင်းစင်သွားတော့အထူးကြပြီဆိုတော့အခုကပြောတဲ့ကားဒီကျုံပါကိုကြည့်တော့ဒီကပေါင်းတော့ခုနှစ်ပါအဲဒီကျုံခုနှစ်ပါစံပြပြီးတော့အပြမူးတော့ဒီကျုံခုနှစ်ပါနဲ့တော့ဘယ်တော့အပြမူးတော့ဒါကြောင့်ဒီကျုံခုနှစ်ပါတကောင်းပါဒီကျုံခုနှစ်ပါကိုပါရမီပါတာရဲ့အတင်းပါရဲ့ကာယကြည့်ရဲ့သုံးခုပါရမီပါတာဆိုတော့သူ့အတွက်တတ်တာသူ့အတွက်တတ်လို့အပြမူးရဲ့အတင်းပါရဲ့ဆိုတော့သူ့ကခိုးလို့အပြမူးရဲ့ကာယကြည့်ခေတာဘုဒ္ဓဝါဒအစီအရဘုရားဝါရပညာလေးလို့အပေမွေးရေသီတုဒဝါစာသောတိကုံတတ်လို့အပေမွေးရေအရုဒ္ဓဝါစာပြာသောတိကျန်တဲ့တကပြောခွင့်ကြအပေမွေးရေသတ္တပလာပဝါစာအနုဒရာရှင်ကိုသိချင်းတဲ့စကားနဲ့ပြောပြီးအပေမွေးဒါတော့ပါကံ၃ပါးကိုဒီက၄ပါးပေါက်တော့9ပါးနေလောက်9ပါးဝင်အဲ့ဒီ9ပါးကိုကြောင်ကြားပြီးတော့အပေမွေးလိုက်တော့ဒါပါခေါ်လို့ဆိုအာဇီယကာယသုံးပါးဝစီကံလေးပါးနောက်နောက်ကအာဇီဝဒိဋ္ဌာဇီဝဝိရောဓိသိက္ခာပဒသမာဓိယာမိဆိုတော့ဒိဋ္ဌာဇီဝမာတော်အဖြစ်အသွေမွေးခြင်းဝိရောဓိသိက္ခာပဒကြောင့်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 ဖြစ်သိက္ခာပဒသမာဓိယာမိ၆ခုတိုင်းဆိုတော့အဲ့ဒီဒိဋ္ဌာဇီဝဒိဋ္ဌာအာဇီဝဆိုတော့အာဇီဝသုံးပါးခုနကတော့ကာယသုံးပါးဝစီကံလေးပါးနောက်ဆုံးလာရမည်တော့ပါရမီပါတာအစားအသောက်တစ်ခုကြီးတော့ကာယက3ပါးရောဝစီကလေးပါ9ပါးဒိဋ္ဌာကြီးကတော့အာဇီဝထည့်တဲ့7ပါးအဲဒီအာဇီဝလေ7ခုတော့သီလကိုအာဇီဝသမကသီလအာဇီဝတော့သမက7ခုကပေါင်းလိုက်တော့အာဇီဝလေ7ခုတော့သီလကိုအာဇီဝသမကသီလခေါ်ပြီးအဲဒီအာဇီဝသမကသီလဟာအမှန်ကတော့မေယျပူဇော်ကြတော့သောတာပန်တရားရမ်းမှာအလိုလိုတည်တဲ့ကိုရစ်တိတ်ကခေါ်ပါတယ်နော်ဟုတ်ကဲ့ဝိဒ္ဓဝါဒကပြတ်သွားပြီတဲ့ဒါကြည့်တဲ့၃ပါးကလည်းပြီးပြဲမွေးပြီတော့ဝစီကြီးက၄ပါးကလည်းအပြတ်မွေးပြီတော့ဒါကြည့်တဲ့၃ပါးကလည်းပြီးပြဲအများကလည်း၃ပါးလို့ပြောတာအပြတ်မွေးဖြစ်တာကပါဏတိပါဒကအတင်းသားဝစီကြီးက၄ပါးနဲ့အပြတ်မွေးပြီဆိုတော့ဝစီကြီးက၄ပါးလုံးအပြတ်မွေးဖြစ်တာဟုတ်ပါဘူးပုဗ္ဗဝါဒနဲ့ကိုယ်ကပြတဲ့မန္တပလဘဝါဒနှစ်ခုနော်ဟုတ်ကဲ့အားလုံးကလေးကာယကနှစ်ခုရှိပါနှစ်ခုပေါင်းတော့ဘူးအဲ့ဒီတရားကိုစောင့်ကြားပြီးတော့လုံးဝအပြတ်မွေးသွားလို့သောတပတ္တိမညာရတဲ့ပုဂ္ဂိုလ်များဝိသမလောဘမရှိတော့ဘူးတဲ့ဒါပါလို့ပြောတော့မတရားသောလောဘမရှိဘူး။မတရားသဖြင့်ဆံမှုခေမှုမရှိတော့ဘူးဆိုလိုတဲ့ဒါလည်းဟုတ်ကဲ့။တရားသောလောဘတရားသောဆာတူမှုနဲ့ဆာတူရဲဆိုတော့သမလောဘလည်းရှိတော့ရဲ့တဲ့။ဒါသောတပတ္တိမညာရတဲ့ပုဂ္ဂိုလ်ကြတော့အပြည့်မူရပူဇော်ဆရာတဲ့ခြေတဲ့နေရာမှာငါသိရင်လည်းသိဖို့မသိလည်းသဝင်တကတော့ရှားလိမ့်ဖို့စောက်ရမှုတောင်းတော်မှုမရှိဘူးတဲ့။သဝင်တကရှားလိမ့်လို့ဆိုလိုတော့ဆန်းတာလည်းတော်ပြီးဆန်းတာပေါ့အဖြစ်ပြပြတရားတော်ပြည့်စုံတရားတော်ဆရာပြည့်ပြီးလို့ရခြင်းလူတွေလည်းဆိုတော့တဏှာလောဘကိုရှိတော့လေမတရားပြည့်နေကြီးယာယူခိုးကြီးစိုက်ယူလူကြီးလှယူစိုက်ယူဆိုတော့အလုပ်တွေတခုမှမရှိနော်ဟုတ်ကဲ့ဒါသောတာပတိမင်းရရတဲ့သောတာပန်ဆိုတဲ့ပုဂ္ဂိုလ်များကမင်းရရခဲ့ခဏအလိုလိုပြီးသွားတဲ့လူရကိုအာဇီဝသမကပြည့်ရအာဇီဝနဲ့စုကုတော်လို့အာဇီဝသမကပြည့်ခေါ်တယ်နော်ဟုတ်ကဲ့ဒါကြတော့ဒီခါလေးကြတော့တောင်းပါဦးသူသေးသေးပြတဲ့ဒုက္ခမှာပြိတ္တိခန္ဓာကပြပြီးလာရတဲ့ခန္ဓာ၅ပါးကြီးဒီတော့ခန္ဓာဝိရဏခန္ဓာပြည့်ခန္ဓာပြေခါရခန္ဓာဝိရဏခန္ဓာခန္ဓာ၅ပါးရဲ့အမြဲအသိဉာဏ်လေးတွေတေတေသားတွေကြည့်တော့ဘာမှလုပ်တတ်တတ်မှာမဟုတ်ဘူးသူကပြတာအကြောင်းကလို့ပြောတာအကျိုးအမြင်နဲ့လာပေါ်တယ်အကျိုးတရား၅ပါးပေါ်တာဒီတော့ကောင်းခေါ်ခန္ဓာကောင်းနော်ဟုတ်ကဲ့တောက်ရှင်းပါလေတဲ့အပြည့်မရှိပါဘူးဒါရီလေးတဏှာမှန်တဲ့ဒိဋ္ဌိဆိုတဲ့တရားတရားသုံးပါးဝင်ပြီးလိုက်တော့ကောင်းတယ်ဆိုတဲ့ခန္ဓာ၅ပါးခန္ဓာကြီးခန္ဓာမိုက်ဖြစ်ရဲနော်ဟုတ်ကဲ့ဒါခန္ဓာ၅ပါးတဏှာကပြီးလို့တဏှာလွတ်တဲ့
ตนาเสียสั่งตนาไม่เสร็จเป็นขันธ์5ละเยอะอยู่ครับบานาปุโรมานะไม่เสร็จเป็นมานะปิยาขันธ์5ละครับเสร็จปุโรเสร็จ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 มานะเสร็จปิยาขันธ์5ละเยอะอยู่ครับนะโอเคครับตนามาละเสร็จปุโรปัจจุบันเสียเป็นบานาเนี่ยก็ปัจจุบันเสียอยู่มาเปรียบว่ามันก็เกิดอยู่เด้อโอ้ตนาอาจารย์ดิขันธ์5นี่ ဒါကြီးလည်းတကောင်းသူရသိရခန္ဓာ၅ခန္ဓာ၅ကအပြည့်ပြည့်တော့သနာမရပြည့်ပြည့်တော့တရားစုတရားကြီးဘုံပါကဘုံကူးလိုက်ဒီလိုလာကြအလူကြီးအလေးလေးအကြီးကြီးပတ်ပါဘောနော်ဟုတ်ကဲ့ဒါကြဒီသနာမရပြည့်ပြည့်တော့တရားကြဘုရားသူကဝေပူးနေတယ်ကြောင့်ခန္ဓာကိုယ်ခန္ဓာနဲ့ရှင်းလာတော့အဘူးကြောင့်လည်းကြောင့်သိရှိပါရမေခန္ဓာနော်ဟုတ်ကဲ့သိရှိပါရမေခန္ဓာ Ubarana, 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 Ubarana,